Tazarone and Tonga and Naza Punine or that the great Tondoya Punisang Agune any wagon laji jo Naye Crane and how Nessadone Ogula in his Senate Choy Yagoda Yedaji in Senone Altanyo Sing Yagwet. Mogu badana diyatane lungan den pian bwa yi photwa ma 89ဆိုရတဝုကြောင့်၌တွင်၌ဆင်ကျင်ပါသော149ကြိမ်မြောက်ဝါကောင်လိုက်မုဂုပဒနာဆယ်စကားတရားတို့ဘုရားပွဲကြီးမှာရဝိယကြီးမှာကြွရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့သံဃာတော်ရှင်မြတ်များနဲ့တကွအားလုံးသောယောဂီပေါင်းသူတော်ကောင်းတို့ဘဝသန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြတဲ့မြောင်ပေါင်းဆွေရောမြောင်ညီကိုမောင်နှမများဖြစ်ကြသည့်အာလျော်စွာဒီနေ့ယခုဒီနေရာဌာနဤတရားဝိမှာပြန်လဲဆုံတွေ့တဲ့ချိန်ခါမှာဖြင့်အားလုံးသောမြောင်ပေါင်းဆွေရောမြောင်ညီကိုမောင်နှမပေါင်းတို့ကိုကျေးဇူးဆက်လို့သောမေတ္တာစေတနာနဲ့ဒီဓမ္မသဘင်ဆင်ဆောင်ရလာခဲ့ကြတာယောဂီများဒီနေ့ဘယ်နည်းမြောက်ဒီနေ့ဆယ်စကန်တရားထုတ်ပူဇော်ပွဲကြီး3ရက်မြောက်ညနေသင်္นานတရားကြီးကိုကျေးဇူးပြုပြီးဘုန်းကြီးဟောကြားပြီးမှဖြစ်ပါတယ်အဲ့တော့ဒီညနေသင်္นานတရားဆိုတာကယောဂီများအဓိကရွယ်ချက်ဒီတခြားလားနိဗ္ဗာန်လားနိဗ္ဗာန်နဲ့ဘာရွယ်ချက်နဲ့လောက်ရောက်လာကြတယ်လေနိဗ္ဗာန်ဆိုတဲ့ရွယ်ချက်ကိုဥတည်ပြီးရောက်လာကြတာပေါ့နော်ဆိုပြီးနိဗ္ဗာန်ကိုရွယ်ရင်နိဗ္ဗာန်နဲ့ပြောတဲ့အလုပ်ကိုလုံမှနိဗ္ဗာန်ကိုမြင်မောပြုနိုင်ပါလိမ့်မယ်မြင်နိုင်ပါလိမ့်မယ်နော်အဲ့တော့ခွန်ကြီးတို့ယောဂီများကဘာရွယ်ချက်ရောက်လာတယ်နိဗ္ဗာန်ဆိုတဲ့ရွယ်ချက်နဲ့ရောက်အဲ့ဒီနိဗ္ဗာန်ဆိုတဲ့ရွယ်ချက်နဲ့ရောက်လာရင်ရည်ရွယ်ချက်ကိုအကောင်ထဲဖွာတော်မယ်နော်ဘာလို့အမှလဲအဲ့တော့ရည်ရွယ်တာကနိဗ္ဗာန်ပေါ့လေဆိုတော့နိဗ္ဗာန်ကိုရည်ရွယ်တော်လည်းပဲနိဗ္ဗာန်ကိုရောက်တဲ့အလုပ်ကိုမလုပ်ရင်နိဗ္ဗာန်ကိုမြင်နိုင်မှာမလားဘုရားကပြောတော့နိဗ္ဗာန်ရည်ရွယ်တာကတော့နိဗ္ဗာန်မှန်ပါတယ်သို့တော်လည်းနိဗ္ဗာန်ရောက်ကြောင်းအလုပ်မဟုတ်ဘဲနဲ့လူလောကကြီးရဲ့မကင်းတရားကြဒီနေ့လည်းပဲစာရေးနေရဝရေးကြမ်းပါရေးဆိုတဲ့ခန္ဓာကိစ္စကတစ်မျိုးလူမှုရေးတွေစီးပွားရေးတွေအိမ်တော်ရေးတွေတာရေးသမီးတွေနိုင်ငံရေးအစရှိတဲ့လောကကိစ္စတွေကတစ်မျိုးလူဘဝမှာအမျိုးမျိုးအကြောင်းအရာတွေရှိဘူးလားဘုန်းကြီးပြောတဲ့အကြောင်းအရာတွေကကင်းလို့ရရလားမကင်းတရားတွေပါပဲနော်မကင်းတရားမို့လို့တန်နေလုံနေရမယ်ဆိုရင်ရည်ရွယ်ချက်အတိုင်းရပါမလားတို့မကင်းတရားကလည်းမလုံလို့မဖြစ်ဒီတော့ဘုန်းကြီးတို့လောကမှာလောကကိစ္စမကင်းတရားကလည်းပယ်လို့ဟာလည်းမရရွယ်တာပါပဲမရောက်လို့မဖြစ်အဲ့လိုဆိုရင်ဘုန်းကြီးတို့မိစ္ဆမပရိပဒါဆိုတဲ့လမ်းကိုသွားရမယ်ပေါ့ဘာလို့ရမလဲဒီတော့မြတ်စွာဘုရားကအစွန်းတိုက်တာကိုမကြိုက်ဘူးတော့ငါဘုရားသိမလင်းတဲ့မိစ္ဆမပရိပဒါအလင်လန်းနဲ့ဘုရားဖြစ်ကိုရယူတော်မူခဲ့တဲ့နိဗ္ဗာန်ကိုမြင်တော်မူခဲ့တယ်ဆိုတဲ့ဒိဋ္ဌိနော်ဘုရားရဲ့လမ်းစဉ်ကမိစ္ဆမပရိပဒါလမ်းဘာလဲလဲအစွန်းတိုက်တာလက်မခံဘူးနော်တောက်ဓမ္မစကြာပြန်ကြည့်ရင်တဲ့ငါသည်တဲ့ကာမဒုက္ခလိကနုယောဂဆိုတဲ့နာမသုံးဆောင်တဲ့တကွရေတော်တရားမိဘသာဟုတ်လားသာတော်ရာဟုတ်လားမောင်းမမိတ်တန်ချွေရန်သိမ့်မိတ်နေတဲ့လောကကြီးမှာငါပျော်မွေ့ခဲ့တာပဲတဲ့အဲ့ဒီလိုပျော်မွေ့တော်လည်းပဲနိဗ္ဗာန်ဆိုတာကဘယ်တော့မှမတိစပ်ပါဘူးတဲ့ကြီးရလားဘာနဲ့ပြောနေလို့လဲလောကီနဲ့ဘာနဲ့ပြောတာလဲနော်စာရည်တွေနေရည်တွေဟိုရည်တွေနော်ကျမ်းမာရည်တွေနဲ့ပြောတာကတစ်မျိုးဒီကြတဲ့ဟလားအိမ်တော်ရည်နဲ့တာရည်သမီးနဲ့စီးပွားရေးနဲ့လူမှုရေးနဲ့နိုင်ငံရေးနဲ့ပြောတာကတစ်မျိုးအမျိုးမျိုးလောကမှာကိုနီးကိုဟန်နဲ့ကိုနီးစရာနဲ့ပျော်မွေ့နေမှုမရှိဘူးလားအဲ့ဒီလိုမျိုးပ
ပြောမှုနေပဲဆိုရင်တဲ့နိဗ္ဗာန်ဆိုတာမြင်နိုင်မှာမလားရည်ရွယ်ချက်နိဗ္ဗာန်ဒီမှန်တော်လည်းပဲဟိုကကာမတုခလိကနိယောဂဆိုတဲ့လောကရဲ့ကာမဂုဏ်နယ်ပယ်ထဲမှာတာယာနေလို့အချိန်ပေးရင်ယောဂီတို့လိုချင်တဲ့နိဗ္ဗာန်အလကားပါပဲအပြောပဲရှိမယ်သဘောမပါဘူးနော်ဒီတော့မှနောက်ဆုံးတော့ထွက်ရတာမဟုတ်လားအလုံးကိုစုံပြီးတော့လေနော်ခုနပြောတယ်ဟလားနာမ3000နဲ့တကွမိဖုရားပေါင်းမောင်းမမိတ်တန်းတောင်းတဲ့ချီတာစွန့်ပြီးတော့မှဒါတွေရှိနေတော့ငါလူကျင်တာမရဘူးအဲ့တော့လူကျင်တဲ့ရည်ရွယ်ချက်မှန်းကြည့်ပေါ့တောထမှာပဲဆိုပြီးတော့ကဲဘုရားအလောင်းတောမထွက်ဘူးလားဘယ်ချွေရမှမပါဘူးနော်အမကြီးမောင်ဆန်ကိုတခါတဲ့လိုက်ပြီးတော့ပုတ်ခိုင်းတယ်ပေါ့နော်ခဏိကမင်းတဲ့တိုးထဲမှာတခါတော့စပြီးတော့ဟုတ်လားဟိုးဒီဒုက္ခရစရိယာကျင့်တဲ့ခါကျအဖို့မပါတော့ဘူးနော်ဒါလောက်မောမမိတ်တာချွေရန်သိမ့်မင်းနဲ့နေခဲ့တဲ့ဘဝကိုတခါတော့တွေစိတ်ကူးလေးနဲ့မှတ်ကြည့်လိုက်ချာလိုလေသေးမရှိဆိုတာကိုမကြားဘူးနားမလဲဘူးအဲ့ဒီလိုဘဝမျိုးနော်ဟလာအခြေတော်ချော့တော်နဲ့လူလေသေးမရှိတဲ့ဘဝကနေအလုံးကိုလည်းတခါတည်းစွန့်ပြီးတော့မလားတူတဲ့နော်တော်တယ်မှာတွေ့ကြည့်အဲ့ဒီလိုအပြောင်းလဲဘဝတခါတော့စဉ်းစားကြည့်လွယ်ပါ့မလားအဲ့ဒါတခြားကြောင့်စွန့်ရတာလားနိဗ္ဗာန်ရည်ရွယ်လို့လားနိဗ္ဗာန်ကိုရည်ရွယ်လို့အတွက်အဲ့ဒီရည်ရွယ်ချက်အကောင့်ထဲပေါ်ခြင်းလို့နော်ဒါတော့ဒါဒီစွန့်မှဖြစ်တော့မယ်ဆိုပြီးတော့နမိတ်ကြီးလေးပါမြင်ပြီးတောထွက်တဲ့ခါကျတော့6နှစ်လုံးမကျင့်ရဘူးလားအဲ့ဒီလိုကျင့်တဲ့ခါမှာအကျင့်လုံးကျင့်ကြတာသိမှမသိပဲကိုဟုတ်လားနောက်ဆုံးတော့ပြင်စကြဝဠာမန္တမင်းဖြစ်မဲ့ပုဂ္ဂိုလ်ကတပိတ်ပိုက်ပြီးအိမ်စဉ်လှဲ့လေတောင်းပြီးတော့မှတဝင်းတစ်ခါအတွက်ကိုတရားဓမ္မတွေ3000ရတယ်ဘုရားကြည်တန်းဘယ်လောက်မြင်လဲသူနော်လူရိုးရိုးအရာသားကနေပြီးတော့အလုပ်လုပ်ထားလားရှင်းမရင်လားအဲ့ဒါလေးကြည်အလောင်းတော်ဘုရားကြွားချပုံနော်နောက်ဆုံးအဲ့ဒီလိုဆုံးခံပြီးတော့ဖုံးပြီးတကယ်ကိုနားမအလယ်မှာအမိမျိုးစားကျင်တာစစီဥထောပတ်တွေနဲ့လူလေးသိမရှိပြည့်ရုံစားတဲ့ပုဂ္ဂိုလ်က9သားသမီးတွေအိမ်ကိုတပိတ်ပိုက်အိမ်စဉ်လှည့်ပြီးဆုံးခံဘယ်လောက်ဒီဘုရားတွေမှာပါလဲဆိုလို့ရှိရင်ဆုံးမြင်လိုက်တာအန်ထွက်လာတယ်တရားဓမ္မကျွတ်ကြည်တန်းလူပေါင်းစုံကနေပြီးတော့ကြုံလို့လောင်းတဲ့ဆုံးတော့အဲ့ဒီမှာမြင်ုံနဲ့ဘာဖြစ်သွားလဲအန်ထွက်လာတယ်တဲ့အလောင်းတော်ဖြစ်စဆင်ញင်လိုက်တယ်ဒီတော့မှမဖြစ်မနေဖုံးပြရအဲ့တော့အရသာခံပြီးဖုံးလာတာကခန္ဓာရက်တည်နိုင်မို့လားအသက်ရှင်နိုင်အောင်ရက်တည်နိုင်ဖို့နော်အဲ့ဒီလိုဖုံးပြီးတော့မှတရားအထုတ်နေတာနိဗ္ဗာန်မြင်မှုအတွက်ဘာမြင်မှုဖယားဖြစ်ခြင်းလို့ဘာဖြစ်လို့လဲဖယားဖြစ်ဖို့ရန်အတွက်သူကအထုတ်နောက်ဆုံးတော့အာထုံနဲ့တပြေးပြေးနေ့တည်းကြာလာတဲ့ခါကျတော့ဒီခန္ဓာကိုယ်ကဒီအာဟာရတွေရှိနေလို့ဒါလည်းဒါစားတော့တရားလို့ဒါလည်းဒီခန္ဓာကဖြစ်နိဗ္ဗာန်ဟလားမမြင်တာဖယားမဖြစ်တာပဲဆိုတော့နောက်ဆုံးအာဟာရကိုမစားတော့ဘူးတရားဓမ္မစားသေးရလားစားတော့ဘူးအဲ့တော့ဒီအစာတွေစားပြီးဘုရားလားအနှောက်ချက်ဖြစ်တယ်မစားတော့ဘူးဆိုမစားဘဲနဲ့အာထုတ်တာပဲနော်အစားတော့မစားဘူးအစားတော့ရေလေးပဲတောက်နေလိုက်တခါချင်းအရေတောက်နေရတာလေရေကြောက်နေပါလို့ရေကိုမတောက်ဘဲနဲ့လူတရားဓမ္မတွေနေတာမဟုတ်လားအာဟာရလေးဆုံးနေမစားဆုံးမစားတော့တိလေးစားအာတော့တေဖူလေးအလားဖုံးပြီး3000နေတော့မဖြစ်သေးဘူးကွာဆိုပြီးတေလည်းမဖုံးရေပဲဖုံးပေးတယ်အနောက်ဆုံးတော့ရေလည်းမဖုံးတော့ဘူးဆိုဘာအာဟာရမှမဖုံးပေးပဲနဲ့မ3000မင်းနဲ့တရားအထုတ်တာပါပဲတရားဓမ္မတွေဒါပေမဲ့တရားရရလားမရတဲ့အပြင်ဟလားအလောင်းတော်ဟာဝမ်းပိုက်ကတခါတည်းကြော်ကုန်ကတ်သွားတယ်မျက်စိကနောက်ကတ်လောက်အဲ့ဒီကအယုတ်ကြောက်တဲ့ဘဝနဲ့ဘုရားရှိမှပုဂ္ဂိုလ်မဟုတ်လို့မသေးတာပဲတာမန်လူဆိုဒီနေရာမှာပြေးပြီနော်အဲ့လောက်ကြောင့်အသေးခံကျင့်တော်လဲပဲငါဖယားမဖြစ်ခဲ့တဲ့ဆိုတော့အစွန်ညစ်ကြီးလို့ပါတယ်လေအတ္တကိလမထနုယောဂဆိုတဲ့အစွန်ညစ်အဲ့ဒီတော့မှဘုရားကဘယ်တော့မှအစွန်တိုက်တဲ့ဝါဒကိုလက်မခံဘူးနော်လက်ဝဲဆုံးလက်ရဆုံးကိုလက်ခံမှာကိုနော်အခုလည်းကြည့်လက်ရဆုံးဆိုတဲ့ကာမတိကနုယောဂကာမဂုဏ်နဲ့ပြောပါဟလားဒီလိုနေလဲပဲဘုရားမဖြစ်ဘူးလို့
သေလူမျောပါနဲ့အကျင့်လုံးနေကျင့်တော်လည်းပဲဖျားဖြစ်ရလားအဲ့ဒီတော့မှနောက်ဆုံးဘောဓိပင်ရွှေပလင်ရောက်ဟုတ်လားအထီအောင်မိစိမပရိပဒနဲ့ခန္ဓာကိုယ်အာဟာရလေးပြန်ဖြစ်တင်းပြီးတော့မှနောက်ဆုံးတော့အာနာပါနကမ္မထံကိုတတိပဏသမပဏဘုဘောတိမဲခင်ဆိုတဲ့မဲခင်လမ်းစီတဲ့ခြားလန်းလားမိစိမပရိပဒလမ်းလားအဲ့ဒီလိုမိစိမပရိပဒဆိုတဲ့ဟိုဘက်ဒီဘက်အစုံကိုလွတ်ပြီးတော့အလယ်လမ်းလို့ခေါ်တဲ့မိစိမပရိပဒလမ်းနဲ့ကျင့်တော်မှငါဖရာကြည့်ကိုရယူတော်မူခဲ့တယ်လို့ဓမ္မစကြာမှာဝန်မခံဘူးလားအဲ့ဒါကြောင့်မလို့ဟဲ့တိစဝက်ပြီလို့ဆိုပထမဆုံးဓမ္မစကြာတရားဟောတယ်လေပထမဆုံးဓမ္မစကြာတရားဟောတဲ့ခါမှာတိစဝက်ပြီလို့တဲ့ဟိုးရခင်ခါတော့ငါဒီတရားတွေသစ္စာတရားတွေငါမသိခဲ့ဘူးကွာတဲ့မသိခဲ့တူတဲ့တော့ငါဖရာဖြစ်ပြီရဲ့လို့ငါဝန်မခံခဲ့ဘူးတဲ့ဟောနော်ဖရာဖြစ်ပြီလို့ဝန်ခံရတာအဲ့တော့ဝန်မခံတာဘာမသိလို့ဒါကြောင့်ရခင်ကငါဒီသစ္စာတရားကိုမသိသေးထိုခါ၌ငါဖျားဖြစ်ပြီဟူ၍ဝန်မခံတဲ့ဤခါ၌ငါဒီသစ္စာတရားကိုသိပြီငါဖျားဖြစ်ပြီဟူ၍ဝန်ခံသည်တဲ့ဟလာပိဿဝဲကိုငါဖျားဖြစ်ပြီတဲ့ဖျားဖြစ်သွားဖျားဝန်ခံပြီနော်ဘာသိလို့ဖျားဖြစ်တာအဲ့ဒီလိုသစ္စာတရားကိုငါသိမိစိမပရိအလယ်လန်းနဲ့ဟောဒီမဲခင်လန်းကိုငါကျင့်ခဲ့တယ်ဆိုပြီးတော့ဖျားမဟောဘူးလားလူပြဖယားဖြစ်တာတခြားကဖြစ်တာလားအလယ်လန်းနေဖြစ်တာလားမိစိမပရိပဒလို့ခေါ်ပါတယ်ဗါတယ်လေအဲ့ဒါမြန်မာလူဆိုတော့အလယ်လန်းဟိုဘက်အစွန်းလဲမတိုက်ဒီဘက်အစွန်းလဲမတိုက်အလယ်လန်းမိစိမပရိပဒလန်းမဲကင်လန်းနဲ့ရှောက်လက်တဲ့လူချင်းနဲ့ရွယ်ချက်မှန်းကြည့်နိဗ္ဗာန်ဆိုတဲ့ဟဲ့လားမဲလေးစင်ဘူးလေးစင်တက်ပြီးတော့မှဖယားဖြစ်ကိုမရဘူးလားသောတာပန်တရာကန္တကယဟနာပြသိတရားကြောက်လို့အကုန်စင်သိမိတော်မူတဲ့တက်ပြည့်နဲ့ဉာဏ်ရှင်လောကမှာမြတ်စွာဘုရားရဲ့လို့လောကမှာပွင့်ထုံးပေါ်ပေါ်တော်မူခဲ့တာပဲတရားဓမ္မတွေနော်အဲ့လိုကြည့်မြတ်စွာဘုရားကိုရမေကြီးသည်ရည်ရွယ်တဲ့နိဗ္ဗာန်ကိုမှန်းကြည့်ပေါ့အောင်ကဲသူဒီတခြားနဲ့တဲ့တာလားလှုပ်ဆောင်ရက်နဲ့တဲ့တာလားရည်ရွယ်တာကနိဗ္ဗာန်ဘုရားဖြစ်ဖို့ပေါ့နော်ဒီလိုယနေ့ဘုန်းကြီးတို့ထွေတရားဓမ္မတွေကဘာရည်ရွယ်ချက်နဲ့ရောက်လာကြတယ်ဒီပဲရွယ်ချက်နဲ့ရောက်လာရင်ရည်ရွယ်ချက်အတိတ်မှန်းကြည့်ပေါက်ကတော့ဧကယနောအယံဘိတ်ွေမေခောတဲ့ရည်ရွယ်ချက်မှန်းကြည့်ပေါက်ခြင်းရင်မကင်လန်းနဲ့လှုပ်ပါမယ်ဘာလန်းလဲအဲ့ဒါကဘာလန်းခေါ်လဲအလယ်လန်းဘာလန်းလဲဒီတော့စာလို့ဆိုတော့မစ္စည်းမပရိပဒဘာတဲ့လဲအရာပြောတော့အလယ်လန်းအဲ့ဒီအလယ်လန်းဆိုတာဘယ်တရားတွေလဲမဲ့ခင်တရားတွေယောဂီတို့ဘာတရားတွေပါလိအဲ့ဒီမဲ့ခင်ဆိုတဲ့အလယ်လန်းတဲ့ရှင်းတော့မှရှောက်တော့မှနိဗ္ဗာန်ကိုမြင်တာပေါ့ကဲဒီနေ့ယောဂီတို့လည်းပဲခွန်ကြီးတို့ဘာလို့မြင်နေတာလဲဘယ်လန်းလျှောက်ကြမယ်အလယ်လန်းဆိုတာတခြားလားမဲ့ခင်လန်းလားဒါကြောင့်မဟာသတိပဋ္ဌာန်တုတ်ဒေသနာတော်မြတ်စွာဘုရားကိုတော်မြတ်ကြီးကဧကယနောအယံဘိက္ခုမေခောတဲ့ဟုတ်လားဟောဒီနိဗ္ဗာန်ကိုမြင်ရင်နှစ်လမ်းမရှိဘူးတစ်လမ်းနဲ့ပဲရှိတယ်အများကြီးမဟုတ်ဘူးတဲ့ဘာလမ်းလဲတို့ပြင်မြတ်စွာဘုရားကိုတော်မြတ်ကြီးအဲ့ဒီမဲ့ခင်လမ်းကိုသူကိုယ်တိုင်အစင်းအပင်မှခံပြီးမရှာဘူးလားဘယ်လောက်ရှာဖွေရတာလဲ၄တင်ကြီးကဘာသိန်းဘယ်လောက်ကြာခဲ့လဲဒီလမ်းကိုမြင်ဖို့ရောက်ဖို့အတွက်ဘယ်လောက်ကြိုးစားလိုက်ရလဲနော်အဲ့လိုဆိုရင်ဘုန်းတော်တရားတော်တွေစခန်းဘက်ဒီနေ့ဘယ်နည်းရှိပြီစပြီးတော့စတဲ့နေ့တွေကနေပြီးတော့ဘယ်လမ်းနဲ့သွားနေကြအဲ့ဒီလမ်းကိုရောက်ဖို့အလောင်းတော့ဘယ်လောက်ကြိုးစားလဲဘုန်းကြီးတို့ယောဂီတွေကဘယ်လောက်ကြိုးစား3ရက်လင်းနေချင်းသွားလုပ်ပြီးမှလည်းမလေးလေးကြတဲ့မိုးချိုးတွေပါပြည့်ကုန်မယ်ဒါပေမဲ့ဘုန်းကြီးထင်ပါတယ်လင်းကြီးကဘာတွေမကလောက်ဘူးထင်တယ်ဟောတန်တရားဆောက်ချင်းသိမှမသိပဲကိုနော်လာခဲ့တဲ့ဘဝတွေရည်နိုင်ရဲ့လားလျှော့မတွက်ပါနဲ့နော်အဲကြောင့်တန်တရားကလည်းပဲဒီရဲ့အကြောင်းကျိုးတွေပုပ္ပိသကတ္တပုညတအကြောင်းတရားတွေမပါခဲ့တာလားပါခဲ့တာလျှော့မတွက်နဲ့ပါခဲ့လို့ပဲလို့နားလည်ရမှာပေါ့နော်အဲ့တော့အခုကတော့စက္ကန့်ဘုတ်ကတော့ဒီကနေ့ပြင်နေ3ရက်သို့တော့အကြောင်းကျုံးနဲ့ဟိုဘဝကပဲဖြစ်ဖြစ်ဒီဘဝကဖြစ်ဖြစ်အတိတ်ကာလတွေတော့လှုပ်ခဲ့တဲ့အကြောင်းအရာတွေရှိမရှိရှိတယ်အကြောင်းရှိလို့အကျိုးရှိတယ်ဗါတယ်လေခ
ဒါကြောင့်ဘုန်းကြီးတို့ဒေသနာသင်ကအကြောင်းကိုပဋိစ္စအကျိုးကိုသမုပ္ပါဏပြောသမှာအကြောင်းနဲ့အကျိုးနှစ်ခုဆက်တော့ဘုန်းကြီးတို့ပဋိစ္စသမုပ္ပါသဘောတရားအရာဒီတရားလေးတွေ3ရက်လောက်အတိုင်းအတာတခုမြင်လာတယ်ဆိုတော့လေအကြောင်းရှိလို့အကျိုးရှိတာပေါ့ဗျာရှင်းပြီနော်အဲ့တော့အကြောင်းတွေခိုင်လုံလို့တာရင်ဒီလိုတရားတွေကိုကုလို့ရက်ပိုင်းတဲ့ရက်တူတူနဲ့မဲ့ဖို့နိဗ္ဗာန်ကိုမြင်နိုင်အောင်ဆိုတဲ့ဆရာကောင်းနဲ့တွေ့တာပေါ့တရားဓမ္မတို့ဘုန်းကြီးတို့ခုနဆရာတော်ကြီးရွယ်ချက်ကရက်တူတူနဲ့ကဲဒီတော့ရက်တူကျင်တာလားရက်ရှည်ကျင်တာလားရှည်ကျင်တော့သတင်းကြွမှပြန်ညပေါ့ဗျာဒါပဲတတ်နိုင်တယ်လေရက်ရှည်ကျော်သတင်းကြွမှပြန်အိမ်မပြန်နဲ့တော့ဆက်အထုံးဘယ်လိုလဲငြိမ်သွားပြီကိုတော့ဒီလောက်တော့မဖြစ်သေးဘူးဒီလိုလားမနာဘောနော်ခရဘောတော့ဘုကိစ္စဆိုတော့လူဆိုတာလူကိစ္စတွေမရှိဘူးလားရှိတာဘောအဲ့ဒါကြောင့်အဲ့ဒီလူမျိုးတွေနေတော်မူလို့ဆရာတော်ဘုရားကြီးကရက်တူတူနဲ့မဲ့ဖို့မနေပါဆိုတဲ့အတိုင်းလေအမ10တန်းကြီး15ရက်တန်းကြီးအရက်နဲ့10တန်းကြီးသို့သလိုအဲ့ဒီလောက်အတိုင်းကြတဲ့မဲ့ညဘုရားနိဗ္ဗာန်ကိုမြင်နိုင်အောင်တရားဓမ္မတွေဟောလို့ပြီးနိဗ္ဗာန်ကိုမြင်နိုင်အောင်တခြားလိုအပ်မလားတရားလိုအပ်မလားအဲ့ဒီတရားကတခြားတရားလားဝိပဿနာတရားလားဝိပဿနာတရားအားထုတ်ရင်ဘာကိုမြင်မယ်သူပဆိုင်နေရဝိကျမ်းမာရဥစားပေးနေလို့ရှိရင်နိဗ္ဗာန်မြင်မှာမလားလို့ပြီးဟာအိမ်တော်ကြီးတွေလူမျိုးတွေစီးပွားရေးတွေနိုင်ငံရေးတွေဥစားပေးနေနိဗ္ဗာန်မြင်မှာမလားခုနဟိုမှာမကင်တရားတွေရခန္ဓာကိစ္စအရလောကကိစ္စအရမကင်တရားတွေရလုပ်တဲ့နေရာမှာဘုန်းကြီးတို့တရားတော်နောက်ဆုံးအမြတ်တကတခြားလားအပယ်၄ပါးလားအဲ့ဒီတော့အဲ့ဒီအပယ်၄ပါးကနေလွတ်ပြီးတော့မှနိဗ္ဗာန်ကိုမြင်နိုင်အောင်ဘုန်းကြီးတို့ကဲယောဂီတို့ဧကရေရောအယံမှုမေကောဆိုတဲ့အတိုင်းတကြောင်တော့လန့်ပြီးတခြားလမ်းလားဝိပဿနာလမ်းလားတနည်းအားဖြင့်မဲ့ခင်လမ်းဝိပဿနာကလမ်းဒီလိုမဟုတ်ဘူးလားအဲ့ဒီဝိပဿနာအားထုတ်မှဘာကိုမြင်မယ်အဲ့တော့ဝိပဿနာအားထုတ်နိဗ္ဗာန်မြင်တယ်မှန်တော်လဲကျေးဇူးရှင်ဆရာတော်ပြည့်ကျမူကကိုယောဂီသင်များတို့ဥစားပေးလိုက်မယ်နော်ဆရာတော်ပြည့်ကြီးမူကတခြားမှုနဲ့နည်းနည်းกว่าတယ်အကျိုးကလွယ်လွယ်လေးပြောလိုက်တာပဲတရားဘယ်လိုပဲအားထုတ်အတူတူပါပဲမှန်တယ်တချို့မှမကွဲဘူးနော်သို့တော်လေအတူတူပဲမှန်တော်လဲပဲဟလားရွှေရုံဖရာခုနေသွားသလိုပေါ့ဗျာနော်ဘုန်းကြီးတို့ဟလားအောင်ဆန်းကနေသွားတော့လည်းပဲမြောက်ဘက်ကနေသွားတာပေါ့ဗျာတန်ခင်းကလာတော့လည်းပဲတောင်ဘက်ကနေလာရတာပေါ့ဟုတ်လားအိုးအရှိတကုန်းတို့ဘာလို့လာတော့အရှိဘက်ကမလာဘူးလားအေယဝတိကလာတော့အနောက်ဘက်ကမလာရဘူးလားရောက်မှတော့လာတဲ့ဘယ်ချင်းတူရဲ့လားရောက်တော့ရောက်မယ်ဘယ်ကနီးတယ်ဘယ်ကဝေးတယ်ဆိုတာတော့ကိုခီးပေါ်မှာမူတည်တာပေါ့ဒါဥပမာဆောင်ဘုန်းကြီးနားလဲတဲ့ဥပမာလေးပြတာပါရှင်းပြီနော်သို့တော့ဘယ်လိုညီးနေပဲအထုနိဗ္ဗာန်တော့မမြင်နိုင်ဘူးလားမြင်နိုင်တယ်သို့တော့အနည်းဆုံးမြင်နိုင်အဝေးဆုံးမြင်နိုင်ဥပမာဒီသက်မှာမြင်နိုင်နောက်10သက်ကြမှာမြင်ပါရဲ့ဒါတော့ကြွားကြောင်းကြွားမယ်နော်မြင်တာတော့မြင်မယ်ပေါ့ဒီတော့ဘုန်းကြီးတို့တရားဓမ္မတွေကိုပြောနေတဲ့စကားလုံးကအထူးပြရက်တူတူနဲ့မဲ့ဖို့နိဗ္ဗာန်ကိုမြင်နိုင်အောင်လို့ဒါအရေးကြီးတယ်လေတက်တန်းတူတဲ့အချိန်ခါမှာအာမခံရအရင်ရထားမှအရေးကြီးတယ်ဟောဖြည်းဖြည်းစေးစေးဖို့ဆိုတရားနဲ့ပေသွားပြီဘုန်းကြီးတို့တရားဓမ္မတွေအာမခံရမရရင်မခက်ဘူးလားအယူတစ်ခုတိမ့်သွားခက်တဲ့နော်တမန်ကရှံကားလေးခုလောက်အာထုတ်ယုံနဲ့တော့ဘုန်းကြီးတို့အပေမကြပါဘူးအနေနဲ့သူကတိတော့ချိတ်ပါဒီကနေပြီးတော့ခိုင်ခိုင်မာမာရှိမှသာတော့ဟိုရောက်တော့အယူပြောင်းသွားပဲနဲ့လို့နော်တမန်ကုသိုလ်လောက်နဲ့ဆိုရင်လည်းပဲနတ်ပြည်တော့ရောက်ပါတယ်နတ်ပြည်ရောက်သွားပြီဟိုရောက်ခါမှာအာထုတ်မယ်လို့ဒကာဓမ္မတွေစိတ်မကူးနဲ့နော်နတ်ပြည်ဆိုတော့သီလတောင်ထိလို့မရပါဗျာဘုန်းကြီးတို့ဒေသနာချင်းနော်ပြန်ကြည့်လိုက်လို့ရှိရင်ဘုရားဟောတရားပြန်ကြည့်နတ်ပြည်သီလတောင်စောင့်လို့ရရဲ့လားတရားမင်းသီလစောင့်လို့မရဘူးအမြဲတမ်းသီလပြည့်နေတယ်ဗျာဒါမှမဟုတ်သီလစောင့်ရင်လူပြည်ဆင်းရတယ်ဘယ်ဆင်းရတာလဲဘယ်လောက်ကာမဂုဏ်တွေထူပြတဲ့သီလကိုစောင့်လို့မရလောက်ကာမဂုဏ်ထူပြောတာလေကဲအဲ့တော့ဘုလို့တရားဓမ္မတွေလည်းပဲဘုလို့တရားတွေဟောလို့တရားတွေနားလို့ဆုံးနေကဲလို့ဟလာကြောင်လေးဆောက်လို့ဖရာတွေတဲလို့ဒီကုသိုလ်ကောင်းမှုသေချာပေါက်နတ်ပြည်ကိုမရောက်နိုင်ဘူးလားရောက်နိုင်တယ်ရောက်သွားညှို့ပြုတ်သွားလိမ့်မယ်နော်ဒါလည်းသတိပေးရတယ်နတ်ပြည်ရောက်ရင်ဘာဖြစ်သွားညှို့ပြုတ်မှုဆိုဒိဋ္ဌိယမဟုတ်ဘူးမေတော်တွေရောက်သွားမှာကဲဘုန်းကြီးဒီစကားပြောဟာမမေ့ပါဘူးလို့များစင်ကြီးကံမလားမကံနေမေ့သွားမှာ
Nabi sura bông de karma de lúc gì lúc alo lúc sa ra mông vu về giống mà qua sau là tiền gì lại mà lù lệ bây giờ lúc gì giàu là cái chuyện này vừa giàu là cái là sai này bây giờ cha mày bài này này con lúc mà sống giàu là Nabi mà lúc gì cái này rồi ví dụ để phụ thuộc công này càng tất cả không mà thành ra rồi mà alo lúc thì làm gì alo lúc thì làm gì thì वो आ रहा बोले काफी तो ले आ रहे खाजो Nabi mà काम công này ta nên cho ra वो लोका जी mà काम công này lười đấy chỉ tiêu yên bây giờ thì ta cái nào tôi mà cũng thấy giá bà bây giờ mà lấy nó cú này ta cái cái mà đi là mà chỉ mới xem gì là thì nhá bao lại luôn xí mà biểu mà là cái gì thì bao nhiêu bao lâu giá số giá bao lâu giá thì nên là bao thì cũng mua tết sa nó tối lúc mà con lo để thì nhá bao tuổi cái bao lâu mà cái đó anh đang nằm đông nằm thôi bây giờ thì cháu thằng mình nằm đông nằm thôi đấy nóแต่ cái gì thì cũng gì mà đi làm nhà gì bây giờ ở đâu loga upama ba nó ở đó ba mốc thali để đabo atana sali đào mà về ở đi lô tô holo nắp đi lô mì rồi để giàu rồi để cái đó giờ nào tôi mà thấy giá ba ở đây giàu nắp đi số đó lúc gì này mà đủ cam công này thu rồi mì rồi để giàu rồi lúc gì lúc là cái cam công rồi nhiều chỗ qua để đi lô solo đó cho nó cháu theo con đó siêu chuyện là ở đây giàu ghi chuyện à sao phụ nữ để cái đó mà apa yang lupa dah le ye ji lu tadi bila no ya shi ni de bwa li ma apa yang balu am le a thuk tha ma be ne ya yo ku bwa ma ama khan jai ja ma ayu de ma pyaung ba siêu chuyện làတကယ်လို့မေတော့တဲ့ရောက်လို့မေဆိုတော့ဖယားမေတရားမေဆိုရင်တခြားသွားမှလားအပယ်သွားမှလားဒါကြောင့်ဟလာနတ်ပြည်ရရင်ငရဲပြည်ရဒါရိုက်ဖြန့်လန်းရှိတယ်ဗျာနော်ဒါရိုက်ဘာဖြစ်လဲဖြန့်လန်းရှိတယ်နော်လူပြည်ရမှာနည်းနည်းပါးပါးယုံကံလှုပ်ရှားသွားလာနေတဲ့ခါကျတော့ဖယားတရားရဏသုံးပါးကိုအားကိုးသေးတယ်လေဟလာခလုတ်ထိမှအမိတဆိုတဲ့တကားတွေမရှိဘူးလားလူပြည်ကဘုံတကားတွေတဲ့ကိုမတေချာကြည့်လိုက်ရင်အိုရာတွေနာရာတွေသေတာတွေအမျိုးမျိုးဒုက္ခတွေရင်မဆိုင်ရဘူးလားခုနပြောတော့တောကပတိဒုဝတွေအလဘူဝဘေးအမျိုးမျိုးဒုက္ခတွေဖြစ်ချင်တာတွေဖြစ်မလားတဲ့ဒုက္ခတွေမျိုးရင်မဆိုင်ရဘူးလားအားလုံးကတကယ်သတိချကြည့်လိုက်ရင်တန်ဝေကတွေပဲဗျအဲ့လိုတန်ဝေကတွေရှိနေတဲ့အတွက်ကြောင့်ဟာတို့မလို့မဖြစ်ဘူးအားကိုရရှာမှပြီးတော့နောက်ဆုံးတော့တခြားအားကိုတာလားတရားအားကိုတာလားအဲ့ဒီလိုတရားအားမကိုပဲနဲ့လောကကြီးနဲ့မှပျော်မွေ့နေတဲ့ပုဂ္ဂိုလ်တွေကမရှိဘူးလားတို့ပဲယရဏသုံးပါးအားကိုတဲ့ဘုလူနဲ့လောကမှာဟလာမအားမကိုပဲနဲ့ပေါ့ပေါ့တဲ့နေတဲ့ပုဂ္ဂိုလ်ရှင်လိုက်ရင်အများကြီးပွားပါတယ်နော်အဲ့တော့ဒီဘုန်းကြီးတို့ယောဂီတွေကယရဏသုံးပါးအားကိုပြီးတော့ရိတ်တာရောက်လာတာက100မှာ1ယောက်နော်1000မှာ1ယောက်နော်ဘုရားပြောကြတဲ့နဂတိကသုံးပဲပြောတသိမ့်မှာ1ယောက်တည်းပါလာရှင်းလားအဲ့ဒီလိုတသိမ့်မှာတယောက်တည်းပါလာတဲ့ပုဂ္ဂိုလ်ကဘုံကံမရှိတာလားဘုံကံရှိတာလားဒီတော့ကိုယ့်ကိုယ်လည်းဝမ်းမြောက်ဝမ်းသာကျင်တဲ့ညမှာငါဒီတသိမ့်နေ့ကတယောက်တည်းပါလာတဲ့ထက်မှာကိုပါနေပါလားဆိုတဲ့အတိလေးသတိလေးရှိလိုက်ရင်ဝန်တာတရားလည်းမကောင်းဘူးလားအဲ့ဒီလိုရှားပါးနဲ့ဒီလိုအခွင့်အရေးကြီးတဲ့ပါလာတဲ့အချိန်မှာဆိုရင်ဘုန်းကြီးတို့ကိုယ့်ဘဝကိုအာမခံချက်ရှိအောင်အပိုင်လုပ်အောင်မယ်နော်ဒါမှမဟုတ်ဆရာတော်ပြိုက်တဲ့တာယီသမီးစီးပွားရေးနောက်ထပ်သစ္စာတရားအရင်လို့ပြောသမှာအဲ့တော့သစ္စာကိုသိထားမှဘဝမှာအာမခံရမှာပေါ့နော်အဲ့တော့သစ္စာဆိုတာလေတခြားတရားလားဝိပဿနာတရားလားဝိပဿနာဆိုတာလေသစ္စာတရားဝိပဿနာတရားသစ္စာတရားအထုံးမှတခြားမြင်ပါလားနိဗ္ဗာန်မြင်ပါလားလို့ပြီးနိဗ္ဗာန်ကိုမြင်နိုင်ဖို့အတွက်ကိုဝိပဿနာအထုံးမယ်ဆိုတဲ့အနိကဆုံးတိုက်ရိုက်ပြောပြီနော်အဲ့ဝိပဿနာအထုံးဘာကိုမြင်မယ်ဒါကိုနိဗ္ဗာန်မြင်ဒီတော့မဟုတ်ဘူးဆရာတော်ဘုရားကြီးမူဒါကိုပြောနေတာတော့ဆရာတော်ဘုရားကြီးကဝိပဿနာအထုတ်တဲ့နိဗ္ဗာန်မြင်တာမှန်တော်လဲအထုတ်တိုင်းတော့မမြင်ဘူးဟေ့တဲ့ဝိပဿနာအထုတ်နိဗ္ဗာန်မြင်တာမှန်တော်လဲအထုတ်တိုင်းမမြင်နိုင်ဘူးတဲ့ဆိုတော့အဲ့ဒါကြောင့်မူပြောခြင်းတော့နော်ဟုတ်ဆရာတော်ဘုရားရဲ့ဝိပဿနာရိပ်တာတွေဟာသူ့ရဲ့မူနားလည်ရမယ်နော်ဒီတော့ယောဂီတို့ကအခုဒီကနေ့မဟုတ်ယောဂီတွေပေါ့ဗါတယ်လေမဟုတ်ယောဂီဆိုတော့ကျေသူတော်ရှင်ဧကမပါတိနဲ့မဟုတ်ဆရာတော်ဘုရားကြီးအတန်တော်ဉာဏ်တော်ဥထိတ်ထားပြည့်သူကအိကုဝဥပနိတရားကိုခံယူပြီးတော့အထုတဲ့ပုဂ္ဂိုလ်တွေမို့လို့မဟုတ်ယောဂီဆိုတဲ့နာမဝိသေသအနေနဲ့သုံးပါးခြင်းဖြစ်တယ်နော်
အဲ့လိုဆိုမုတ်ကွက်မှုကဘာကွာလဲမြန်မာနဲ့တော့တကဘာလုံးမှာဒီမူလေးရှိတာဟုတ်ကြနော်ဘာကွာလဲလို့ဆိုတဲ့ခါကျတော့ဝိပဿနာအထုတဲ့နိဗ္ဗာန်ရတာမှန်တော့လေဝိပဿနာအထုတဲ့နိဗ္ဗာန်မရဘူးဆိုတာကမဟုတ်ဘူးပဲဗျဆရာတော်ပြည့်ရဲ့မူပဲနော်ဟာဘာဖြစ်လို့မရတာလဲဆိုခုနကမြေးတရားရှိတယ်ရွှေတကုံဟလားဘယ်နေရာနေဘယ်လမ်းကတက်တယ်နောက်ဆုံးဖះမတွေ့နိုင်ဘူးလားသို့တော့နီးတာဝိတာတော့ကွာမယ်ပေါ့နီးတာဝိတာတော့ကွာမယ်အဲကြောင့်မလို့ဝိပဿနာဟာအထုတိနိဗ္ဗာန်ကိုမြင်နိုင်မှန်တယ်ဝိပဿနာအထုတဲ့နိဗ္ဗာန်မမြင်ဘူးတို့ပြင်ဓာတိတိတရားဓမ္မတွေဘာဖြစ်လို့မမြင်တာလဲလို့ဆိုတော့ပုပ္ပကိစ္စရှိတာမရှိတာကွာတယ်တဲ့နီးချင်းမတူဘူးနော်ပုပ္ပကိစ္စဆိုတာကဝိပဿနာအာသမှုရှိဦးဆိုတာသိထားရမယ်ပြင်ဆင်ထားရမယ်ရှိထားမယ်အရာတွေကိုဘာကိစ္စလို့ခေါ်စာတို့ကပုပ္ပကိစ္စမြန်မာတို့ကဘုန်းကြီးဝိပဿနာအထုတော်မှာရှိဦးတော့ကလေ့ကျင့်ထားသိထားရပြင်ဆင်ထားရအဲ့လေ့ကျင့်ပြင်ဆင်ထားရတာကိုစာလို့ဘယ်လိုခေါ်လဲပုပ္ပကိစ္စမြန်မာတို့ဆိုတော့ဝိပဿနာအာထုမှုအာမထုတ်မှုရှိဦးတော့ဒိဋ္ဌိထုတ်တဲ့အလုပ်ကိုသင်ထားရတယ်သိထားရတယ်လေ့လာထားရတယ်ပေါ့နော်တို့ပြင်ဝိပဿနာအာထုမှုရှိဦးတော့ဘာထုတ်ထားရမလဲဒိဋ္ဌိဖြုတ်ထားမယ်တို့ဒိဋ္ဌိဖြုတ်ဖို့ဆိုတော့ဘာလို့လဲဆိုဆရာဘာလို့ပါလိဖြုတ်ပေးနိုင်တဲ့ဆရာလိုတယ်လောကမှာဆရာမရှိလို့ရတာဓမ္မတွေဒိဋ္ဌိဖြုတ်တဲ့အတတ်ပညာတတ်ပါမှာပြီးတော့ဘုန်းကြီးတို့တွေယောဂီတို့တွေလိုတမ္မာပုဂ္ဂိုလ်တို့မဆိုထားပါနဲ့ဒီဘဝမှာပညာဣတိတဲ့ရမယ်ဟလားဗျာတိရထားပြီးသားရှင်သာရိပုတ္တရာလောက်ဥပရိဒတို့လိုပုဂ္ဂိုလ်တောင်မှပဲကဲဗျာလောကကြီးထဲမှာစွန့်ပြီးတော့တောထဲမှာတောထွက်ပြီးတော့တရားအထုတ်နေတာနော်အဲ့ဒီပုဂ္ဂိုလ်သမထတရားအကုန်ပေါက်ရအောင်မြင်ပြီးသားဘယ်တော့ပဲမြေရှိုးမိုးတယ်လို့ပေါက်ရအောင်မြင်တော်လဲပဲကဲတရားဓမ္မတွေနိဗ္ဗာန်မြင်ရတာအာမထုတ်လို့မမြင်တာလားအာထုတ်ရဲ့နဲ့မမြင်တာလားဘာမပြုတ်လို့ဒီညပညာရဣတိရရမယ်ပုဂ္ဂိုလ်ဘယ်တော့ဒီချီးကျူးစရာကောင်းတယ်ရှင်အတ္တနဲ့အရှင်ဘုရားတရားဟောတာမှာရှင်ဘုရားဟောတဲ့တရားကိုဒီလိုနီးပေါင်း1000နဲ့ခြံရံပြီးနာပါမယ်တဲ့ရေတင်းနဲ့အာမခံနဲ့ရှောက်လိုက်တာနော်ဟောတာကိုနီးပေါင်းမလောက်နီးပေါင်း1000နဲ့ဟိုကဟောတာကတနည်းသူကနေပြီးဖြန့်ကျက်ပြီးတော့ဘယ်လောက်လဲနာပါလဲနီးပေါင်း1000နဲ့ခြံရံပြီးနာပါမယ်အဲ့ဒီလိုအာမခံတဲ့ကိုတရားနာတဲ့ပုဂ္ဂိုလ်ကြီးသို့တော်လည်းရှင်အတ္တတိနဲ့မတွေ့ခင်နိဗ္ဗာန်မြင်ရလားဘာမဖြုတ်လို့တရားအာမထုတ်တာလားတရားထုတ်နေတာလားဘာမပြုတ်ဖဲနဲ့အာထုတ်တာလဲဒိဋ္ဌိမပြုတ်ဖဲအာထုတ်နေသည်ကြောင့်နိဗ္ဗာန်မြင်ရလားဒိဋ္ဌိမပြုတ်ဖဲအာထုတ်နေတော့ဒကာဓမ္မတွေဟလားအာနိသောဥပဒနာဖြစ်တာဘူးဘာဥပဒနာဖြစ်တာအာနိသောဥပဒနာကုသိုလ်ရတဲ့နိဗ္ဗာန်တော့နိဗ္ဗာန်မမြင်တာအဲ့ဒါလေဒီလိုမှရှင်အတ္တတိနဲ့ယဟနာကိုလိုမြတ်ကြီးနဲ့ဆွမ်းခံသွားရင်းနဲ့ဆုံတဲ့ခါကြတော့မှဒီတော့ဟောပစ္စဝတ်ကြီး၅ဝက်အငယ်ဆုံးယဟန္တာကြီးလေယဟန္တာဆိုတော့တခါအိန္ဒြေ6ပါးထိတ်နိုင်သွားပြီနော်အိန္ဒြေဘယ်နှပါးလားမျက်စိကြတော့စက်ကုံတရေနားကြတော့သောဒိန္ဒြေနှာခေါင်းကြတော့ဂာနိန္ဒြေလျှာကြတော့ဇီဝိန္ဒြေကိုယ်ကြတော့ကာယိန္ဒြေစိတ်ကြတော့မနိန္ဒြေအိန္ဒြေ6ပါးနော်အဲ့ဒါဘုန်းကြီးတို့ဒီအစဉ်တိုင်းရွတ်ကြည့်အောင်နော်စက်ကုံတရေသောဒိန္ဒြေဂာနိန္ဒြေဇီဝိန္ဒြေကာယိန္ဒြေမနိန္ဒြေအိန္ဒြေမနှပါအဲ့ဒါကဘယ်မှာရှိတာတော့ကိုယ်မှာရှိတယ်ဆံပြားကနေခြေပြအိန္ဒြေ6ပါးနော်အိန္ဒြေဆိုတာအစိုးရတယ်လို့အဓိပ္ပာယ်ပြန်တယ်ဗါတယ်လေအိန္ဒြေဆိုတာဗါတယ်လေအစိုးရတယ်ဟုတ်လားအစိုးရတယ်ဆိုတာကအုပ်ချုပ်တာပေါ့တိုင်းပြည်သူအုပ်ချုပ်တာအစိုးရအုပ်ချုပ်တာဟုတ်လားအစိုးရတယ်လေဒီတော့ဘုန်းတော်ဓမ္မတွေအစိုးရကတိုင်းပြည်ကိုဘာလုပ်လဲအုပ်ချုပ်တဲ့တခါကြီးငြိမ်သွားအောင်မလုပ်နိုင်တော့ဘာလုပ်လဲအုပ်ချုပ်ရေးတွေငြိမ်တော့တိုင်းပြည်အေးချမ်းတာပေါ့လေအုပ်ချုပ်ရေးမနေအကုန်လုံးသေဝဲတွေဖြစ်မှာပေါ့ရှင်းရှင်းလားအဲ့ဒါအစိုးရကတိုင်းပြည်အုပ်ချုပ်တာဒီလိုတော့ဘုန်းတော်ဓမ္မတွေအုပ်ချုပ်ရမယ်ကိုယ့်ကိုပြန်အုပ်ချုပ်ရဘာလို့ရမှာလဲဒီဘုန်းတော်ဓမ္မတွေမှာကအုပ်ချုပ်ရမယ့်နေရာက6ဌာနရှိတယ်နော်ဘယ်နေနေရာတွေအားချုပ်အုပ်တော့တိုင်းနဲ့ပြည်တဲ့အုပ်ချုပ်မှာလား6ဌာနအားထုတ်ပါလားတိုင်းနဲ့ပြည်နဲ့တော့မစင်စားလို့ကိုယ်နဲ့မဆိုင်ဘူး
No, go ocho yame, Tanaka, Benetana. Badele, Yesi, Naka, Lea, go sick, Benetana. Do ocho man. Era Suya bo. No? Go, a Suya ma. Niban ma. People who the Garama, the neighbor, Minata. Sumaya, they look. Mocho and they look. Shioshela. Piazza Geradia to the Gonida, Ocho Nano, neighbor Mendoara. Shioshela. Ocho Nanesra, Indri. Indri Radical Asuyara. Come years ago, Ocho Nine, go now go Ocho Nine. Piaponio the Garama, the gay. Ocho yam, Namuno. Nailamananga. Namu, Mine, Yesigali. Titana. No, Messi to the Titana, but el Mine. Mina the Mojano Mocho Name, Dodge. Mocho Name, Loban, the Saduso. Balu Yawara. Mocho Nano. Mocho Nano, Loga, the Ghana, and I died the Ghana joy. Mocho Nano, the Bontanabon. Loma be the chapter to the Bontanara. Loma de Ro, che eri lo buari in Ayela. The charger Yotana Mocho Nanula. Go Matina and Mocho Nana in the Rimayara. No? Loma Pitaji and Bayo. Nine a Lumajara Babile. Doda. You look, some of you don't know. Yene come a Lumajaro, Doda Machibula. Doda Pitaji and Bedwale. Babilo Dora. Mocho Nanu, but look, ye let a Garimari. Shimino, get Yene, my Yuna Bama. Not to Kanga Nedro Shima, that you really know. Yene Varele, Diela, Niela. To me, Matira Manina, Masilu la Siena. Siena Manina, Mohalum, Yola. Guess a Sato Sudamo, Mohale, the Trace and the Yaule Egana. Perhaps people go trace and the Yawara. Mocho Nano, Kotana go Mocha, no? Tiro, Lova net, Tiro, Tita, Doda net, Tiro, Naye. People that you know, Mashumi, Namalu, Matide Kajano Moha, Moana Leo. Yene Boma, Kamwara lady, take you out of Mishura. Kamwara did what is a mana. Babale? Mana don't Janine, no? Let's go Mana ne, Adurageti, Yauli Egana, Mana ne, Adurageti. Yauli Igana Surajama Toby Mana let him be out. Toby Mana, the Mana Pitwara, Papiru. Mocho Nano, that did and not did the Cindia Machino, no? And so the edit Ochoka, the Chala, Indrila, Go Ocho Tenwana. Semino, Edilo. Indri Suraga Hawaii Hana de Jara, Go Ocho and Guara. Chile, secondary, Kumyasi Ocho Nen. Do Dingri, Go Ocho Nen. Caningri, Go Ocho Nen. Zio Indri, Go Ocho Nen. Maningri, Momocho Namula. Chokana go to Kama Ocho Nen, no? Did a polo de Garamadi, a Bergamo, we did a Mocho Nan look. When Benetana Mocho Nen. The Tana Mocho name. Shioshela. Ocho Nene, deep pony, deep Garamari, Suma Mobile. Shimino, go on, go get it, go Puno Nimo Ludeno. We better got to me and Shara, go be go Shara. Go be go Chima, Niban Nida. To the right, go Chi, Nibane, we Nibane, we ban an English. A penny me, Kopiago, Kushama, Bananimane.
ဝိပဿနာကကိုယ့်ပြစ်ကိုရှိရတာကိုယ့်ပြစ်ကိုရှိရတဲ့တရားနော်အဲ့တော့ကိုယ့်ပြစ်ကိုဟာငါမှဒီလိုပြစ်တွေသိနေတယ်ဒီလိုမှတန်ဝေကဝင်သွားတာဒီလိုပြစ်တွေသိဒီလိုရောက်တော့မှဆိုတော့တန်ဝေကမဝင်ဘူးလားဘုဗ္ဗပရိစ္ဆေသုံးပါးကပုံသင်နည်းလေးသိတာလောဘနဲ့သိတော့ပြိတ္တာဒေါသနဲ့သိတော့ငရဲမောဟနဲ့သိတော့ဟလာတရိစ္ဆာန်နော်မာနနဲ့သိတော့ဟလာအတူတွေကဆိုတော့ဟာဒီလိုဖြစ်ရင်အမလီခရကြီးဆိုတော့ဘုရားတို့ကလန့်ဖြတ်သွားတာပေါ့ဗျာတန်ဝေကအလန့်ဖြတ်ဟာမဖြစ်ဘူးဆိုတော့ခုပဲလိုင်းကြောင်းရမှာကိုရှင်းလားအဲ့တော့တခြားလိုင်းလားမဲခင်လိုင်းလားဟာလမ်းကြောင်းရမယ်မဲခင်လိုင်းကြောင်းမှာပေါ့အဲ့ဒါဘုရားရှင်အသစ်တွေကယဟန္တာကသူ့ကိုယ်သူအုပ်ချုပ်နိုင်တဲ့ပုဂ္ဂိုလ်ကြီးအဲ့တော့သွားလည်းပဲကြည့်ကျင်နိုင်ကြည့်ရလားကြည့်ဘူးစက်ခုံကလေးလေလားမျိုးတဲ့ရွာတဲ့သွားလဲလဲတော့မရဘူးကြည့်နော်ဩကိတစက်ခုအန္တရကလေးနိတိတယမိသိကကရဏိယခွန်ကြီးတို့စပြီးတော့ရှင်မပြုတ်ခင်ကျောင်းသားဘဝတွေအလွတ်ကျရတာသိခိရလေကိုယ်ဝတ်တော့မယ်ဆိုသိခိရတွေကအကုန်လွတ်ကျရဒီတော့ဆုံးငံသွားပြီဆိုလို့ရှိရင်အန္တရကလေးနိတိတယမိသိကကရဏိယသိခါဖို့အတိုင်း၄တော်လုံးကိုကြည်သွား၄တော်လုံးကိုကြည်ဟိုကျင့်အပြည့်သင့်တယ်မြတ်စွာဘုရားသိခါဖို့ပြညာထားတာဟိုကဝီနီးခုနဘိဓိမာနဲ့ကြည်တဲ့ခိုက်တော့၄တော်လောက်ကြည်ဟိုကြည်ဒီကြည်ဆိုဟိုမြင်ဒီမြင်ဘူးလားဒီတော့ဟိုကအပြည့်အာယုန်မြင်လိုက်တဲ့နဲ့မြင်တဲ့သဘောကြတော့လောဘအန္တရာယ်မြင့်သွားပြီဟုတ်လားသဘောမကြတော့ဒေါသမြင်တာကိုမသိတော့မောဟမြင်တဲ့ပုံမှာထောင်မတော့မာနာအဲ့ပုဂ္ဂိုလ်မဟုတ်ချုပ်နိုင်လို့တခါတည်းမှဟိုမှာအပယ်တတ်ပြီးတော့ဆင်းတော့တာပဲတခါတည်းမှအပယ်သွားတဲ့အလုပ်ကိုလုပ်ပြီးသားမရှိဘူးလားအဲ့ဒါတခြားကြောင့်လားအိန္ဒြေမရှိလို့လားအားကြောင့်ဘုန်းကြီးယောဂီများဟာလားခုဈဉ္ညာလျှောက်ဖို့ရှိသေးတယ်ဘုန်းကြီးဈဉ္ညာကိုမသိနိုင်ပြီလို့နော်ဒီနေ့ဂျာတုလေးကောင်းတဲ့ယောဂီတွေသိတယ်ဈဉ္ညာသိအောင်ဟုတ်လားအဲ့တော့ဈဉ္ညာလျှောက်ပြီးပြီဆိုတဲ့ကခုနဆုံးကသွားတဲ့ဆိုတဲ့ကလမ်းလျှောက်တာလေအဲ့ဒါကိုစားလို့ဈဉ္ညာလို့ခေါ်တယ်ဗါတယ်လေအဲ့လိုလျှောက်တာကိုမြင်လိုက်တဲ့ခါကျဟုတ်လားကိုမျက်စိကိုထိန်နိုင်တဲ့စက်ခုံကလေးနဲ့လာကာယင်ကလေးဘယ်ခြေတော်ကလေးလှမ်းလို့ရှုမှတ်မှုညာခြေတော်လှမ်းလို့ရှုမှတ်မှုနဲ့မသွားဘူးလားကာယင်ကလေးလေအဲ့တော့ဆိုလို့ကျတော့ကိုထိန်စောင့်ရှောက်တဲ့အိန္ဒြေနဲ့တရားဓမ္မတွေမသွားဘူးလားဒီညအဲ့ဒီအိန္ဒြေနဲ့သွားနေလိုက်ပြီတွေ့ဟိုကကြည့်လိုက်တဲ့ခါကျအော်ဒီပုဂ္ဂိုလ်ကနှလုံးသားမှာတရားကိန်းနေမယ်ဆိုတာမမြင်ဘူးလားအဲ့ဒီမြင်တော့မှအရှင်ဘုရားတရားဟောပါဆိုတော့ငါအများကြီးမဟောတာဘူးကွာတဲ့ဟောတာဟောပါဗျာနီးပေါင်းတစ်ထောင်နဲ့ခြံရံပြီးတော့နာမယ်ဆိုတော့ကဲတရားဓမ္မတွေခုနရှင်တိုင်းကိုတရားဥပရိတ္တကိုကရှင်အတ္တတိတရားဟောပြီနော်ဒါနာတရားဟောတာလားသီလတရားလည်းမဟောတာမဟုတ်ပါဘူးနော်သမထတရားလည်းမဟောဘူးပဋိစ္စသမုပ္ပါတရားဟောတာဘာတရားဟောတာနော်ယေတမဟေတုပပဝါတေတဟေတုတတ္ထကတောအာဟာတော်ပါတော့ရှင်ဗျာသောတပန်ဖြစ်နေဘလောက်မြင်လိုက်တယ်လေနီးပေါင်းတစ်ထောင်နဲ့ခြံရံပြီးတော့ဘုန်းတို့တရားမှနာသွားတာနော်နီးပေါင်းဘလောက်လဲဉာဏ်ကြီးရှင်အဲ့ဒီလောက်ထိအောင်ဉာဏ်ဆန်းဆန်းနဲ့နိဗ္ဗာန်ကိုပထမဆုံးသောတပတ္တိမဲ့ကြားပြီးမြင်သွားတဲ့ပုဂ္ဂိုလ်ကြီးတရားဓမ္မတွေတောတဲ့မှာအာတုဏ္ဍဝုဒ္ဓဝိလေနဲ့နိဗ္ဗာန်မြင်ရလားဘာမဖြုတ်လို့ကဲအဲ့ဒီတော့ပုဂ္ဂိုလ်ကြီးတော့မှဆရာနဲ့မတွန်းတော့ဒိဋ္ဌိမပြုတ်ဘူးဗျာကြောက်ဆရာမကောင်းဘူးလားဒီတော့ဘုရားတရားဓမ္မတွေဝိပဿနာအာထုနိဗ္ဗာန်ရတော့လဲပဲမှန်တော့လဲဒိဋ္ဌိပြုတ်တဲ့ဆရာနဲ့တမတွေ့အာပေါင်းအာထုတ်နိဗ္ဗာန်မြင်မှသိကြည့်ကြည့်ပါလေနော်တော့မိုးကုတ်ကမူဆိုတာအဲ့ဒါပဲဟုတ်လားဒီတော့မှဆရာတော်ကြီးကျေးဇူးရှင်မကုတ်ဆရာတော်ပြည့်ဟလားဝိပဿနာကိုအာထုတာနောက်ထပ်အရင်ဆုံးဘာလို့ဖြုတ်ရလဲဒိဋ္ဌိဖြုတ်တရားကိုအရင်ဆုံးဟောရတယ်ဒီတော့ဒိဋ္ဌိဖြုတ်ဖို့ဆိုတော့တခြားလိုရလားဆရာလိုရလားဘုထုကံသူပါရမီသူရှိနေမှဒိဋ္ဌိဖြုတ်တဲ့ဆရာနဲ့တွေ့လိမ့်မယ်လို့ဆုံးဖြတ်ချက်ချပါအဲ့တော့ဒီကနေ့ဘုန်းကြီးတွေကအာလုံးတော်တရားနာတဲ့ဘုန်းကြီးတို့ရွှေရင်းမျိုးတွေအာလုံးညီကောင်မောင်တို့မိတွေဖာတွေကသိကံထူးတယ်နော်ဒိဋ္ဌိဖြုတ်တဲ့အခါမှာကဘာနဲ့ချီပြောနော်မြန်မာဟာနံပါတ်1အဲ့ဒီမြန်မာထဲမှာမဟုတ်ဘူးဆရာတော်ဘုရားကြီးဒီဘက်ခေတ်မှာဒိဋ္ဌိဖြုတ်တယ်မှာနေရာမှာတော့နံပါတ်1ပဲဒီလိုဆရာတော်ဘုရားရဲ့အတန်တော်ဉာဏ်တော်တွေနဲ့ဆုံခွင့်ရတာဘုန်းကြီးတို့ဟလားအာထုတ်ခွင့်ရတာကံမထူးလို့လားကံထူးလို့လားကိုချင်းနေတာမဟုတ်ဘူးနော်
ဘုန်းကြီးတို့မိုးကုတ်ကမ္မထာနာစရိရတယ်မဟုတ်လို့မိုးကုတ်ကိုညှို့နေတာမဟုတ်ဘူးနော်တရားတော်ကိုဘုန်းကြီးတို့အလေးနဲ့ကောင်းထားတာပါကောင်းဖို့အတင်ထားပါနော်အဲ့ဒါကြောင့်မို့ဆရာတော်ဘုရားကြီးဝိပဿနာအာမထုံးပြီးဘာလို့ထုတ်ရမလဲဒိဋ္ဌိဖြုတ်ဆိုတခြားလူလားဆရာလူလားအဲ့ဒီဘုန်းကြီးတို့ဆရာကောင်းသမားကောင်းဆိုခုဒိဋ္ဌိဖြုတ်ဖို့အတွက်ဘုန်းကြီးတို့တခါမှရပြီနော်ကျေးဇူးကြီးဆရာတော်ဘုရားရဲ့ဒိဋ္ဌိဖြုတ်တဲ့နည်းကိုတခါမှမဆုံးပါဘူးလားတို့ပြီဒိဋ္ဌိဖြုတ်ဒီ၃နည်းရှိပါတယ်ဘယ်နည်းဘာတွေလဲအတိနဲ့ဖြုတ်တဲ့နည်းအပွားနဲ့ဖြုတ်တဲ့နည်းအပယ်နဲ့ဖြုတ်တဲ့နည်းဘယ်နည်းပါလဲပြန်ပြောပါအတိညာနဲ့ဖြုတ်တဲ့နည်းအပွားညာနဲ့ဖြုတ်တဲ့နည်းအပယ်ညာနဲ့ဖြုတ်တဲ့နည်းဘယ်နည်းရှိအဲ့ဒီအတိညာနဲ့ဖြုတ်တဲ့နည်းကဆရာတောင်းဆရာကဒိဋ္ဌိကိုအတိညာနဲ့ဖြုတ်တဲ့နည်းသင်ရတော့မှာဟုတ်ဒီတော့မှရှင်အတ္တတိနဲ့ရှင်သာရိပုတ္တရာရဲ့ဥပဒိတ္တကိုထုံနှလုံးမူလိုက်တဲ့ခါကျတော့ဟုတ်လားဒိဋ္ဌိကြုံနေနေသီးကတခြားနားလျာမလားပဋိစ္စသမုပ္ပါနားလျာမလားပြည့်စုံကိုပြောရတော့မယ်နော်ပဋိစ္စသမုပ္ပါဆိုတော့ယုံနိုင်ခန္ဓာကြောင်းယူဆက်ကိုနားလျာမယ်လို့ပြည့်စုံလို့ပြောလိုက်စမ်းပါပဋိစ္စသမုပ္ပါဆိုတော့ယုံနိုင်ခန္ဓာဤကြောင်းယူဆက်ကိုနားလျာမည်ပြန်ပြောပါပရိစ္ဆသမုပ္ပါဆိုသောယုတ်နံခန္ဓာဤကြောင်းကျိုးဆက်ကိုနားလည်ရမည်တောင်ဒီတရားကိုမသိလို့မရဘူးဒီတော့မဟုတ်ကဟောတခါလားလေးစဝိုင်းလွတ်တော့မှာပဲအချို့ကကဲ့တောင်ကဲ့ရလိုက်သေးတယ်နော်ကဲ့ရပါစေကဲ့ရတဲ့ကသူ့အလုပ်နော်သူကဲ့ရမှုကိုခံစားရမှာကကို့အလုပ်ကိုလူကြနော်အဲ့တော့ကို့အလုပ်ကိုဇောက်ချလုံးမှလည်းပဲကိုလူချင်းနဲ့ပန်းနေရမရရနိုင်တယ်နော်ဒါကြောင့်မလို့ဘသူတွေပဲဘာပဲကဲ့ရဟဟလားဘယ်သူတွေတရားပြည့်ပြည့်ကိုမပြည့်စင်နေနော်တောင်းဒီဆောင်ဘုတ်ကိုဆရာတော်ဘုရားကြီးတွေဆုံးမတာမရှိဘူးလားဘယ်သူတရားပြည့်ပြည့်ကိုမပြည့်စင်နေသူပြည့်ရင်သူလန့်သူသွားလိမ့်မယ်ကိုမလိုက်နဲ့ကဲဘုန်းကြီးတို့ဟုတ်လားတခါတော့လိုက်ချင်သလားမလိုက်ချင်နဲ့နော်ဘုန်းကြီးတို့ကြုံတိုင်းလဲတခါကြတော့ကိုဟုတ်လားတခါတော့တည်းသတိပေးမိတယ်ပေါ့နော်ခေါင်းဝင်အစင်မတောင်းနဲ့နော်ဘုန်းကြီးတို့နော်ဒီသကလုံးလေးကိုရင်နဲ့ကိတ်ရဆရာသမားတွေဆုံးမတာခေါင်းဝင်ရင်အစင်တောင်းတဲ့လူဘယ်နှယောက်ပါလိမ့်ဒီကြပါအဲ့ဒါတော့မတောင်းဘူးနော်သူများအပြစ်လို့ဝင်ပါကျင်တာကဘာလဲအစင်တောင်းတာနဲ့မတူဘူးလားဒါကတော့ဘုန်းကြီးတို့မြန်မာဟလားစကားနဲ့နားမလဲတာမရှိဘူးနော်အဖိုးဘွားလူကြီးတွေတော့ခေါင်းကြီးဝဲရတာပေါ့ဟိုသေးလေးတလုံးအစစ်သေးပါလို့တောင်းရဲလားဒါတော့မတောင်းရဲဘူးသူများပြည့်တော့ရှောက်မြင်နေတာတောင်းတာပဲရှော့ရှင်းလားအဲ့တော့ဘယ်သူတွေဘာပဲဖြစ်နေဒီခါဓမ္မတို့ဘုန်းကြီးတို့ကကိုယ့်ပြကိုရှော့ပါသူများပြပြောရမှာလားကိုယ့်ပြကိုပြောရမှာလားသူများပြကိုကြည့်ရမှာလားကိုယ့်ပြကိုကြည့်ရမှာလားကိုယ့်ပြကိုမမြင်ပဲသူများကြည့်ကိုမြင်ရတာအစစ်တောင်းတာပဲခေါင်းဝယ်လို့အစစ်တောင်းတာမတူဘူးလားဥပမာဥပမေရလေးကျေးဇူးပြုပါတယ်နော်အဲ့ဒါကြောင့်မလို့ဒီမှာကြည့်ဆရာတော်ဘုရားကြီးကပရိစ္ဆေသမုပ္ပါကိုအခြေခံသင်ရတယ်။ဘာလို့သင်တာလဲပရိစ္ဆေသမုပ္ပါဆိုတာတရားတရားလားသစ္စာတရားလားသစ္စာတရားဆိုတာတရားတရားလားပရိစ္ဆေသမုပ္ပါတရားလားပရိစ္ဆေသမုပ္ပါဆိုတာကမြန်မာလိုအကြောင်းတရားကြောင့်အကျိုးတရားအကြောင်းတရားကိုမြည်၍ဖြစ်ပေါ်သောအဲ့ဒါဘာခေါ်လဲအကြောင်းတရားကိုမြည်ဖြစ်ပေါ်သောတို့ပဲအကြောင်းတရားကိုလည်းနားလည်ရမယ်အကျိုးတရားကိုလည်းတို့ပဲလောကမှာအကြောင်းအကျိုးနဲ့လွတ်သောတရားကိုရှိရတယ်တို့ပဲအကြောင်းတရားကိုနားတယ်တော့ဘုန်းကြီးတို့တကားတော့တက်တယ်လို့ဟာဘာအကြောင်းလဲဟိုအကြောင်းလားဒီအကြောင်းလားကြောင်ပေါင်းမြောင်များစွာဆိုတာကတန်တရားစကားတွေတော့ဘာစကားတွေလဲအဲ့လိုတန်တရားစကားတွေဆိုတာကစာလို့ပြောတော့ဝိသိကိစ္စစာလို့ပြောတော့ကိလေသာဖြစ်သွားပြီဘာအကြောင်းပါလိမ့်မယ်ဆိုတဲ့တန်တရားစကားဆိုတာဘာလဲလဲဝိသိကိစ္စမြန်မာလူဆိုတော့တန်တရားကိလေသာတွေဟဲ့လားကိလေသာဝိသိကိစ္စကိလေသာနော်အဲ့ဒီဘုကဘယ်တော့မှနိဗ္ဗာန်မရတော့ဘူးဘာလို့ဆိုတော့ဘာအကြောင်းလဲဆိုတဲ့စကားကတန်တရားစကားလေတန်တရားစကားပါဠိတော်ကဝိသိကိစ္စအဲ့ဒါကိလေသာလျှော့ရှင်းလားတို့မျိုးတရားသာအားထုတ်တယ်ဒီပုဂ္ဂိုလ်ကတဲ့တန်တရားတွေညာတာပဲဟဲ့လားတန်ဆက်ယုံပါခြင်းတွေဝိသိကိစ္စတွေညာရတာပဲဆိုရင်မေတ္တာဘုရားပြည့်သိရင်အပွဲကြကြောက်ကြမကောင်းဘူးလားအဲ့လိုဆိုအဲ့ဝိသိကိစ္စဆိုတဲ့တန်တရားစကားတွေကိုအာမထုတ်ခင်တွေကနေပြီးအကုန်ရှင်းအောင်ပဲထားရလိမ့်မယ်
cái về lúc bây giờ mà này về đi mà đâu xa cả tiền của nó ông hay là giàu đồng giàu hụt chứ lúc mẫu là ý là giàu là vì số đấy cả ấy điều gì ná này luôn là ná mà này luôn đi luôn là mà đi luôn là cái dòng ta mà đi ông xe đó mà cái tiền rồi đấy xiên xiên là đi rồi xe đó mà cái bát tiền đó là sao con nào biết đấy Parisat mu bát tiền bát tiền là lấy Parisat mu bát rồi ở trong đi aku muốn chụp vào đó đi để trên những cái ở trong cái gì đó viết cái sao rồi hả ở trong của nhà xin toàn viết cái sao đấy bát tiền là lấy phá trong mà lấy mấy giờ mà luôn nó phá trong mà lấy mấy giờ mà luôn ra đi để cha của ná luôn là ở trong đi aku ná luôn trong Parisat mu cái phá trong viết cái này rồi đi trong nó ở trong đi aku ná lấy viết cái sao đấy nó ở trong đi aku ná lấy ở trong xin ở chỗ xin ở trong xin nó cả mà ấy là tụi nhà ở trong dù là cụ trong dù là mí ở trong của mí nhà xin rồi để sát thì ra là viết cái sao thì ra là ở trong kia trong phải làm này chỗ đi à cụ ở chỗ đi à thì bố ta đòi mía mà là khăn nào đi mía mà bố ta đòi đi cho khăn nào cũng mía bố ta đòi cho đấy bố ta đòi cho ra khăn nào cũng mía luôn cho ra ấy luôn mía rồi thì chỉ đấy phải đi ra đấy đi luôn tôi đi am thua à đi buồn nó đi am thua thì buồn xe tao bắt thằng mà Parisat mu bát rồi đấy dấu nạn khả này cháu chú xe cháu chú sẽ đi ao của tiếng lệ sai này vấn đề viết cái sao này cái gì mà tiêu là viết cái sao này cái gì tiêu đấy rồi cha này tiêu là ati này tiêu là đi ao thì cha am thua thì buồn đi ao này nó viết cái sao này cái gì ati này tiêu này làအဲ့တော့စာသင်လို့ဆရာသမားကသင်တဲ့ဆရာဉာဏ်ကိုမိပြီးတော့မသိဘူးလားအဲ့ဒါကအဲ့ဒီအဆင့်ကြီးရောက်ရင်ကိုအာမခံရင်ရတယ်ဆိုတာကဆရာတော်ဘုရားကြီးဟလားဘုရားဟောတော်မူတဲ့အတိုင်းမိတော်မူခဲ့တာနော်ဘယ်လောက်ဒီအာမခံရင်ရသွားဆိုအဲ့ဒီလိုဒိဋ္ဌိလူဝိသိကိစ္စကိုအတိနဲ့သိစူလာသောတပန်စကံတင်လာပါတယ်လို့မိတော်မူခဲ့တယ်နော်အဲ့ဒါအထားတဲ့ဆရာကနေမိသွားတဲ့စကားအာမခံရင်ရတယ်တဘောကနဘောအပေမကြဘူးလို့ပြောတာကဲဒီကာဓမ္မတွေဒါနသီလသမထကိုသိလူမျိုးကလို့အဲ့လိုအာမခံရင်မရနိုင်သေးဘူးမရနိုင်သေးဘူးနော်မရနိုင်တဲ့ကြောင့်နေတော့သူခန်းခါနဲ့ကျတော့ပြောမယ်ကွာလူရင်းမရောက်ဖြစ်မှာဆိုတော့ဟုတ်လားအဲ့ဒီတော့အခုဒိဋ္ဌိနဲ့ဝိသိကိစ္စကိုကြောင်းကျိုးချက်တရားခန္ဓာကြီးကြောင်းကျိုးတရားကိုနားလည်တဲ့ခါကျတော့ခုနအကြောင်းကိုနားလဲတော့ဘာသေးတာလဲပုံနေနည်းနိဗ္ဗာန်ပုံနေနည်းနိဗ္ဗာန်ပြီနော်အကြောင်းကိုနားလဲတော့ဘာသေးတာလဲအကြောင်းရှိရင်အကျိုးဒီတခြားတွေ့မှလားခန္ဓာတွေတွေ့မှလားခန္ဓာတွေဆိုတာသင်ရတော့မယ်နော်အဲ့ဒီခန္ဓာကိုမြင်လိုက်တဲ့ဒီပိုင်းနဲ့ခန္ဓာကိုမြင်ပုဂ္ဂိုလ်တ attva ပြောက်ပါတယ်ခန္ဓာကိုမြင်ဒီပုဂ္ဂိုလ်တ attva ခန္ဓာကိုမြင်လို့ပုဂ္ဂိုလ်တ attva ပြောက်သွားရင်ဘုန်းကြီးတို့ဒီကနေ့မှတက်ကဒိဋ္ဌိမသိဘူးလားတရားကိုတော့အာမထုတ်သိဘူးဒိဋ္ဌိနဲ့ဝိသိကိစ္စကိုအတိနဲ့ဆရာသမားကြီးဉာဏ်ကိုမိပြီးသိမယ်ဆိုရင်အဲ့ဒါသုလာသောတာပန်စကားမှာပဲတဲ့ဘာစကားမှာလဲသုလာသောတာပန်စကားတဲ့တဘဝနဘဝအပေမကြနိုင်ဘူးအာမခံရရတယ်ဆိုတာကဒီတရားကိုနာလိုက်တဲ့အတွက်ကြောင့်ရှင်းလားအဲ့ဒီလိုအတိနဲ့ဒိဋ္ဌိဝိသိကိတ္တကိုသိချင်းသုလာသောတာပန်စကားတင်လှမ်းလေတော့ဒီတိုင်းနေရမလားဝိပဿနာအားထုတ်ရမှာလားအဲ့ဒီဝိပဿနာကအာจิตဝိပဿနာလို့မပြောဘူးလားဘာဝိပဿနာပါလိအာจิตဝိပဿနာနဲ့အားထုတ်မယ်ဆိုလို့ရှိရင်ကိလေသာကြားမခုပဲနဲ့ဗราဏိညာတရား၅ပါးနဲ့အားထုတ်ခဲ့တော့သေချာပေါက်9ရက်9လ9တွေ့တဲ့နိဗ္ဗာန်မမြင်နိုင်ဘူးလားအဲ့ဒါကြောင့်ဟုတ်လားဆရာကောင်းနဲ့တွေ့အာယုတက်တယ်ဆိုတာသေချာပေါက်အာမခံရရသွားတယ်ဘာလို့ဝိသန္တရားကောင်းတဲ့ယောဂီတို့လျှော့မတွက်နဲ့နော်အဲ့ကြောင့်ဒီလိုအခြေအနေဟာငါတို့တော့သေသွားတော့သေချာပေါက်ကျွတ်တက်ဝင်နိုင်တယ်ဆိုကိုယ့်ကိုအားရှိရမယ်စိတ်ဓာတ်မကြနဲ့နော်မြင်နိုင်တယ်လားမမြင်နိုင်ကြလားအေးအဲ့သဘောတရားတွေတော့အမတန်လဲသရာတရားအားရှိစရာကောင်းတယ်ဒီသဘောတရားကိုမသိတဲ့ခါကျတော့ဟာဥပဒနာတက်ကကိုနဲ့တန်တဲ့လုံးမဟုတ်ဒါကတကယ်ကိုအရိယာသူတော်ကောင်းကြီးတွေလှုပ်ထားဟာခုနကပဲအဖေယယဟန္တာတွေလှုပ်ထားကိုနဲ့မတန်လို့ဒီလိုမျိုးတွေလာသေးတယ်အဲ့ဒါကအပြင်းစကားအဖြစ်စကားတွေပါပြဘုလို့ဒီကာဓမ္မတဲ့ခုရှင်းလိုက်တဲ့ခါကျဟာသိသိချာချာအထုတ်ရင်ဝေးတာလားနီးတာလားနော်ဒါမို့ဟာဒါကတပိတော်တို့ကအိုးနဲ့အိမ်နဲ့ပစိုးနဲ့သမီးနဲ့သားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့စီပွားရေးနဲ့ကြီးပွားရေးနဲ့လုပ်နေတာဘယ်လိုလုပ်မလဲဆိုတာလေစိတ်ကြီးကံကြီးကံပဲပေါ့ဒီတော့ကကျေးဇူးကြီးဆရာတော်ပြဟုတ်ပါဘူးကွာတဲ့အိုးနဲ့အိမ်နဲ့ပစိုးနဲ့သမီးနဲ့
Amune saying it, your Nilu Yaba did so. I met the Lulu of who that had been. These are Ghana joined the Garamari Kea yearly. We better I told me a coa the Garamari, ain't at the Kare, put Ryan or Malulu, ain't she then do it, Tagia or Malulu, Tagia Luella. Lubabu, get Tagia doing up, Pony to Jogo, China Lula. Oh, but it did. I'm a Tana who's on the Dava, I'm waiting on me. Let the Yamina, I looked at my Tana Mula. Oh, but I didn't do it. Tana didn't do it today. Every little Tana and Matana Mula. But how are they called? How are you, Majoba? Who? No, I don't have the other blue. No, any little than time. When you are the Karamadi can do on my water. He is a god and a Yamalado Lioha. Not Ladoma who? No, Eriamola, Tadia Muluba, no, no, Serokia, Junjaga, Une, Indian, name and one name, and I was so to me, the Karamadi, and name and one name, and Muna Sinele. Your virgin with a John Major and I to take you. Masoma, no, Tetelo Una in a name of Gavula. But so to me, Maria Mula. Edo, Betis, I will feel Lucy, why in a way, Pakistan, to look at some in a Vergape, we could never move on a Mula. Go and let him another Vanirique. Simino, ready to pull the Garmaria, Eddie Lumu, Lansing, up by Atom Nambada, Amto Kulu, Maya Majabula, Riera Kulu, Nila Sigan, Eddie Tanguame Solution, Chicken Naliama, Bao Naliamne. What is that Muba? Baunaliame? What is that Muba Sudakama? Yona can I tell you? Every that woman, Nale or the Chapio Mala, Daddy Yomala. Yoni Benini? Benina Pugumne. I think you're the Jodani. Benina Joe? I think you're the Jodani got the Chabo Mudirala, Siabo, Mudirala. Sierra Daddy, I think you're the Jodani choke me in Yogido. Upon you're the Jodani of Joame. Vanip Joamale? Upon your Todoka Pedia, Ato, a guy, no, yeah, big way, Mego, who but an Adiaga, Yogi, never government, that I never see. Eraka, Katie go to Ato, little Bauba than I did over the Napi, Gilida, Jam, Kuben, Ato Gredo, but I only young Navan and the Nizama said, the Garmari, they will never lose Yam Luno. No, Conella, Conella, neighbor, Mamina Ula. Eddie Amakanya Yokai, Pudobaga, Eddie Nila Sigan, that they may line like you know Yim Yula. Eddie Nila Sigan, Sarah Jaya Mugu Muya, Buddha Luroja, die, shows of faith in them with the Ame. Kana Prisat Mubaka Temu, Sa Prisat Mubaka Temu, Rabia Romano. Nobody, Ejiraka, Kana Prisat Muba, Paprisa Muba, Kana Prisat Mubaka, Nianetia. Panajiaman. Yapolo the Garma, Guma Didiaga, Sayo, Volu Yampa, oh, Pona Mamla. Yama Baudi, Kaja, the Garmari, Parisa Mubago, Nianemani, Canem Yon Yeneade. Cancer, Amimur and Yesine, Amimur and Nane, no, can be and Yesi Sulujanava. So Kanga be like it, Amimur and Yesi, Kanga be like it, Amimur and Na, Yesine, I mean Nane, Janet, Mayame. Shira. And Yesine, I mean, Nana Janet, Milo, Jabi, Yesigo Pula, Nilila. Now we pay like Jadila. Pero Yesigo, I mean, with a can Yesigo pay, Payapi and Yamesigo pay, Payapi and Yamesi. I mean, with a Yana, Kanago pay, Payapi de Yana will pay, Lobi, Yami, Yanja, Yonama. Era come Yogi, but I'm out on Kanye, Kanja, Yonama Kanye, Kanyanet, and Aga Bria Pibabino, Vale, Edu Kanye, Kanyane, Silva, then I don't Kanye, completely on my Yampuame. Do we Kanye, Kanya with the neighborhood, you must tell him with the Arome. Pami Baja Ludu. There was someone did not put on Yesine, Kiledo, Yenele, Tamugo, Moo, Suraga.
မျက်စိပိတ်တရားနာလို့မရဘူးနော်တို့ပြင်မျက်စိကိုဖွင့်ထားရမယ်ဘာလို့ရမလဲမျက်စိကိုလည်းဖွင့်ထားရမယ်နားကိုလည်းစွန့်ထားရမယ်နော်တော့မျက်စိကိုဖွင့်နားကိုစွန့်နော်ဒီတိုင်းမနာရဘူးလားအဲ့တော့မျက်စိဖွင့်နားစွန့်တယ်တော့ရတကကြည့်ရမှာတခြားကြည့်ရမှာလားပရိစ္ဆာသမုပ္ပါကြည့်ရမှာလားအဲ့ဒါကြောင့်ဒီပရိစ္ဆာသမုပ္ပါကိုကြည့်ဖို့သင်နေဆိုတာဒီစဝိုင်းကြီးကိုသင်နေတယ်ဆိုတာကကိုယ်ခန္ဓာအကြောင်းကိုတရားဓမ္မတွေသင်နေတာအဲ့ဒါတည်းဒီလိုသဘောပေါက်ဆိုမျက်စိကိုပိတ်နားကိုပိတ်လိုက်ပြီးတော့ဉာဏ်မျက်စိကိုဖွင့်ဉာဏ်နာကိုသင်လိုက်တယ်ဟာဒီကုလုံးတစ်ထည်လုံးပါအကုန်လုံးတရားဓမ္မသူ့ဟာနဲ့သူ့ခန္ဓာနဲ့သူမမြင်ဘူးလားအဲ့ဒီလိုမြင်တာဒီတခြားနဲ့မြင်တာလားဉာဏ်နဲ့မြင်တာလားအဲ့ဒီလိုမြင်နိုင်မှုတော့ကိုအားထုတ်မှာနော်ရှင်းပြီနော်ဒီလိုအာမထုတ်ကိုသင်ကြရမယ်လေသင်တာကိုညာတပရိညာလို့ခေါ်တယ်ဘာလို့ခေါ်လဲအဲ့လိုသင်နိုင်မှုတော့ဒီမှာဘုရားဆရာတော်ဘုရားကြီးလင်္ကာလေးတွေမသင်ဘူးလားကဲအားလုံးဆိုမူလနဲ့ဗျာထို့သစ္စာနှစ်ခုလေးခုလွာအင်္ဂါ12ပါးတေဘုံများနေသုံးပါးအဆက်နှစ်ရမူလဝတ်သုံးပါးနေကာလသုံးဖြာ120ဒီရှစ်တွယ်ဟုအလွယ်ကျက်မှဤစီအပ်သည်ကဲစဝိုင်းကြည့်ပြီးအလုံးဆောက်ကြအောင်နော်မူလနဲ့ဗျာဆိုဒီမှာဩဝိဇ္ဇာနဲ့တရားကစဝိုင်းနဲ့ရှိတာလားကိုယ်မှရှိနေတာလားကိုကတော့ကံမြင်ကံကြားသိနေတာနော်အဲ့တော့ကံမြင်ကံကြားတယ်ဆိုတော့ပိတ်ပြီးဉာဏ်မြင်ဉာဏ်ကြားရောက်မှာဘုရားလိုရင်းဟုတ်လားအဲကြောင့်မူလနဲ့ဗျာဆိုတာသစ္စာနှစ်ခုကသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာလေးခုလွာကအတေကြောင်းတလွာသစ္စုပ္ပန်ကျိုးတလွာသစ္စုပ္ပန်ကြောင်းတလွာအနာဂတ်ကျိုးသွားအင်္ဂါ12ပါးကအဝိဇ္ဇာသင်္ခါရဝိညာဏယောသရဇရဏသတ္တဝရဏတဏဥပါဒံကာမဘဝဇာတိဇရာမရဏကဲသုံးပါးဆက်စုဒီမှာသင်္ခါရနဲ့ဝိညာဉ်တတဝေဒနာနဲ့တဏတတကာမဘဝနဲ့ဇာတိဇရာနေရမူလဆိုတော့ဟောဒီတဏနဲ့အဝိဇ္ဇာနော်ဘာနဲ့လဲမူလနဲ့ပြသုံးကတော့အဝိဇ္ဇာနဲ့တဏနေရမူလကဘာကွာလဲလို့ဒါလေးရှင်းမယ်နော်ကာလကွာတယ်လို့ပြောဘာကွာတာလဲအဝိဇ္ဇာတဏမူလနဲ့ပြနဲ့နေရမူလတဏအဝိဇ္ဇာတို့ခွဲထောက်ပြီးနေတာကာလကွာလို့နော်ဘာကြောင့်လဲခုဒီမှာဒီအဝိဇ္ဇာကကာလနဲ့ကြည့်တော့လွန်လေပြီးတော့အတိတ်ကာလဟောဒီတဏကကာလနဲ့ကြည့်တော့ယခုဖြစ်စေပြစ္ဆုတ်ပံကာလတို့ဖြစ်ရင်အတိတ်နဲ့ပြစ္ဆုတ်ပံတူရဲ့လားမတူဘူးမတူတဲ့အတွက်ကာလကွာတယ်အတိတ်ကာလပြစ္ဆုတ်ပံကအတိတ်ကာလဆိုတော့ပြီးခဲ့ပြီပြစ္ဆုတ်ပံကာလယခုဖြစ်စေပြစ္ဆုတ်ပံကာလကနားရသွားပြီနော်အဲ့လိုဆိုရင်အတိတ်ကာလတော့ကအဝိဇ္ဇာဥဆောင်တယ်ဆိုတဲ့အတိတ်ပဲအတိတ်ကာလကဘယ်တရားဥဆောင်ပြစ္ဆုတ်ပံကာလကတဏှာဥဆောင်တယ်ပြစ္ဆုတ်ပံကာလကြတော့အတိတ်ကာလကြတော့ပြစ္ဆုတ်ပံကာလကြတော့ဒီအဓိပ္ပာယ်လေးကိုနားလည်ဒါသင်တဲ့နော်အဲ့လိုဆိုအတိတ်ကာလကအဝိဇ္ဇာဥဆောင်တော့အဝိဇ္ဇာကရှည်သွားတဏှာနောက်လိုက်ပြစ္ဆုတ်ပံကာလကြတော့တဏှာကရှည်သွားဒီမှာအဝိဇ္ဇာကနောက်လာအဲ့ဒါသင်တဲ့တရားကိုဒီလိုမထောက်ရင်တောင်းနားမလဲဘူးနော်အဲ့ဆိုအတိတ်ကတော့ဥဆောင်တာမဟုတ်လဲပြစ္ဆုတ်ပံကာလဥဆောင်တာအဲ့ဒါအတိတ်ကာလမှာဟလာဥဆောင်တဲ့မူလတရားကအဝိဇ္ဇာတော့အဝိဇ္ဇာဒီအတိတ်မူလလို့ဒီလိုခေါ်ရပါတယ်အဝိဇ္ဇာဘာမူလတဏှာကဘယ်မူလပြစ္ဆုတ်ပံမူလအဲ့တော့အတိတ်အဝိဇ္ဇာရှည်သွားရင်နောက်လိုက်ကဘူးလေပြစ္ဆုတ်ပံတဏှာရှည်သွားရင်နောက်လိုက်ကဒါကိုမြတ်စွာဘုရားကတော်ဝဲတော်နီးနဲ့ဟောတာပါနော်တိုက်ရဲ့ဟောတဲ့ဒေသနာမဟုတ်တော်ဝဲတိတ်ပြီးဟောတာနော်အဝိဇ္ဇာဆိုတာအဖေနဲ့တူတဲ့တဏှာကအမေနဲ့တူတယ်နော်ဒီနေ့ဘုလို့တရားဓမ္မတွေပုဂ္ဂိုလ်တူတယောက်ပေါက်ဖွာလာဖို့ကတော့အဖေမိအကြောင်းကင်းရလားအဝိဇ္ဇာတူတော့အဖေတဏှာတူတော့အမေဆိုတဲ့ဟလားဒီလောကရဲ့ဟလားဓမ္မသဘာဝကြောင့်လောကမှာလူတွေပုဂ္ဂိုလ်တ attva ဆိုတာဖြစ်လာတာမဟုတ်လားတကယ်ကြည့်လိုက်တဲ့ခါကျတော့ပုဂ္ဂိုလ်တ attva ရှိတာလားခန္ဓာရှိတာလားအဲ့ဒီခန္ဓာရှိတဲ့သဘာဝကိုပြန်ကြည့်တော့ဟလားခန္ဓာဖြစ်ရတဲ့အကြောင်းကအတိတ်ကဘယ်တရားအဝိဇ္ဇာတဏှာအဲ့ဒါအတိတ်ကမသိတာကဝိဇ္ဇာဖြစ်ချင်တာကအဲ့ဒီကိုမသိပြီးတော့ဖြစ်ကျင်လာတဲ့အတွက်ကြောင့်ဒီခန္ဓာဖြစ်ပါတယ်ဆိုတာက
ဝိဇ္ဇာတဏမိဘနဲ့တူတဲ့အတွက်ခန္ဓာဖြစ်လာတာမဟုတ်လားအဲ့ဒါကြောင့်ဝိဇ္ဇာဒီဘာနဲ့တူအဖေနဲ့တူတဏဒီဘာနဲ့တူအဲ့အတိတ်တော့ကအဝိဇ္ဇာဆိုတဲ့အဖေနဲ့တူတဲ့တရားကရှည်သွားအမေနဲ့တူတဲ့တဏကနောက်လိုက်အဲ့တော့လောကစကားနဲ့အဖေရှည်သွားအမေနောက်လိုက်ဒီလိုမဟုတ်ဘူးလားအဲ့တော့အတိတ်တော့ကတော့အဖေကရှည်သွားအမေကဣစ္ဆုတ်ပန်ကျတော့အမေကရှည်သွားအဖေကနောက်လိုက်ပြီးအဖေဒီဘာနဲ့တူအမေဒီအဲ့ဒါကြောင့်အဝိဇ္ဇာဒီအတိတ်ကအတိတ်မူလလို့မှတ်ပါအဝိဇ္ဇာပဲမူလတဏှာဒီပိစ္ဆုတ်ပံမူလတဏှာဒီအတိတ်အဝိဇ္ဇာမူလကြောင့်ပိစ္ဆုတ်ပံမှာခန္ဓာ၅ပါးရတယ်လို့ဒီလိုမှတ်ရတယ်နော်ခုနနှစ်ရမူလကိုရှင်းတာလားအတိတ်အဝိဇ္ဇာမူလကြောင့်ပိစ္ဆုတ်ပံမှာဘာရပိစ္ဆုတ်ပံတဏှာမူလကြောင့်အနာဂတ်မှာဘာရတို့ပဲသူပိစ္ဆုတ်ပံခန္ဓာ၅ပါးကဝိညာဉ်နာယောသရယရဏဘာသဝေဒနာအဲ့လိုပဲတဏှာဥဆောင်အဝိဇ္ဇာနောက်တော့အနာဂတ်မှာရမိခန္ဓာ၅ပါးကလည်းဝိညာဉ်နာယောသရယရဏဘာသဝေဒနာဘာသစ္စာဘယ်ကာလမှာရမှာအနာဂတ်ကာလမှာရမယ်နော်ဘယ်ကာလမှာရမှာဘာသစ္စာအခြားရလို့လားခန္ဓာ၅ပါးရလို့လားဒီခုဘုန်းကြီးတို့ရရှိနေတာလေခန္ဓာဘယ်နှပါးဘာသစ္စာဘယ်ကာလယခုရနေတာနော်ယခုရနေတဲ့ပိစ္ဆုတ်ပံကာလကဘာသစ္စာအဲ့ဒါတခါတက်ပြီးဒီဘဝကနေပြီးတော့နောက်အနာဂတ်မှာတခါထပ်ပြီးတော့ခန္ဓာ၅ပါးရရင်ဘာသစ္စာဒီတခါဒုက္ခသစ္စာရပြီးနောက်တခါအနာဂတ်ဒီလိုဒုက္ခသစ္စာပြန်ရရင်အရှုံးထွက်တယ်အဲ့ဒါလူမိုက်လို့ဘာလပါဠိတော်မြတ်စွာဘုရားဟောပါတယ်နော်အဲ့ဒါကိုဘုန်းတော်ဒီကာရမတို့ခန္ဓာ၅ပါးရတော့အိုနာသိဒုက္ခပိဋိနဲ့ဒုက္ခတွေမရဘူးလားအဲ့ဒီဒုက္ခကိုနောက်ဘဝပြန်လိုချင်သေးလားတဏှာဆက်တဲ့ဒီဒုက္ခကိုလိုချင်သေးလားလိုချင်ရနိုင်မယ်နော်အဲ့လိုဒီတကဒုက္ခတွေရနေပါတယ်နောက်တကအဲ့ဒီဒုက္ခတွေပြန်ရအောင်လုပ်ရအဲ့ဒီပုဂ္ဂိုလ်ဒီလူမိုက်ဒီလိုမျိုးနောက်တကဒုက္ခရအောင်ပြန်ပြီးတော့ဒါနပြီးအဲ့ဒီအလှူတည်တဲ့ဒါလူမိုက်လူပဲတဲ့ဒီလိုဒုက္ခရပါလေနောက်တကထပ်ပြီးတော့သီလဆောက်တည်ပြီးတော့ဒုက္ခရအောင်ပြန်လုပ်တယ်လို့လေဒီသီလဆောက်တည်တဲ့ပုဂ္ဂိုလ်တဲ့လူမိုက်ပဲတဲ့ဘာပြန်ရလဲဒါနသီလလုံးလို့ပြောတာမဟုတ်ဘူးနော်စကားလုံးသိအရေးကြီးတယ်အဲ့ဒါသိထားပါအစွန်းထိညှိသွားမယ်နော်ဒါနသီလလုံးလို့လူမိုက်ပြောတာဟုတ်ပဲလားဘာရလို့ဘုန်းကြီးဒီကတော့ဒါနပြုတဲ့ဒုက္ခမရမှာနော်သီလဆောက်တည်လေဘယ်လိုကုသိုလ်ကောင်းမှုလုပ်လို့ဒုက္ခရဖို့လားဒုက္ခလွတ်ဖို့လားဒုက္ခလွတ်ဘယ်လိုလုပ်ကြအဲ့ဒါပဲဒီတရားတွေကိုသင်နေရတယ်အဲ့ဒီမိတ်ပွိုင်လေးတစ်ခုလေးပြောတယ်ဒုက္ခတွေလွတ်အောင်လှူတတ်အောင်သီလဆောက်တည်တတ်အောင်လူတော့ကာကြီးမှာအသက်ရှင်နေအောင်ပေါ့အတက်ကလေးမှမရှိတာတော့ဒုက္ခလောက်ရှူရမယ်ကဲအဲ့ဒီဒုက္ခလွတ်တဲ့အတတ်ပညာကုလာသင်ရတာအဲ့ဒီအတတ်ပညာကလည်းတခါဖရာတဆူဆူပွင့်မှဒီအတတ်ပညာသင်တဲ့ဆရာပေါ်တာဖရာဒီတော့အမိကဆရာကောင်းကနေပြီးတော့ဒီအတတ်ပညာကိုသင်ပေးတာလေဟောအခုဒီနေ့ဘုန်းတော်တွေဒကာဓမ္မတွေဒီပရိစ္ဆသမုပ္ပါဒ်သင်တာဒီတခြားသင်တာလားဒီအသေးလွတ်ထောင်နေတာဒုက္ခလွတ်တာရှင်းရှင်းလားအဲ့လိုဆိုရင်ဒါနပြုလဲဘာလွတ်ဖို့အိုနာတိဒုက္ခလွတ်ဖို့သီလဆောက်ခြင်းလဲအဲ့ဒီလိုအိုနာတိဒုက္ခလွတ်တာတခြားလားဉာဏ်လားဒီဉာဏ်ကိုခုသင်နေရတာရှင်းပြီနော်အဲ့လိုပဲနေရမူလဆိုတာကထားလိုက်ပြပါပြီနော်အတိတ်ဝိဇ္ဇာမူလအကြောင်းပိဿုပ္ပံမှာဘာရလဲပိဿုပ္ပတဏမူလကြောင့်အနာဂတ်မှာဘာရမယ်နေရမူလတော့ကဲဘုသုံးကနေဆက်ပြောပါကိလေသာဝကာမဝဝိပါကဝကိလေသာဝကဘယ်နှပါကာမဝဝိပါကဝအဲ့ဒါစာကြည့်ပြောရင်အလွတ်ရသွားတော့မယ်နော်အလွတ်ကျက်မှတ်ဆိုတာအလွတ်ရသွားမယ်လားကဲကိလေသာသုံးပါးကဒီမှာကြည့်ပြောသားမှာအဝိဇ္ဇာတဏှာဥပါဒနာဒါကွာကိုစာရွက်ကလေးတွေကိုရှိတဲ့စာရွက်ကိုဒါလေ့ကျင့်နေရမှာနော်ကဲကာမဝကဒီမှာဘယ်နှပါကာမ2ပါးကသင်္ခါရနဲ့ကာမဘဝကာမ2ပါးဟိုဘဝိပါကဝကဒီမှာဘယ်နှပါ7ပါးကိုပြောကြည့်ပါဝိညာဏနာယောသရယရဏသတ္တဝေဒနာဇာတိဥပပတ္တိဘဝဇရာမရဏဘုသုံးဝါးနေဆိုတဲ့တရားတွေကဘယ်မှာလိုက်ရှာရမလဲဒီထဲမှာရှိတယ်အဲ့ဒီတော့ဒီသင်္นานကိုမတိတ်ဒီထဲမှာရှိမှသိပါရှိရနဲ့မသိဘာဖြစ်အောင်မလဲကဲကြောက်စရာကောင်းနေတာယောဂီတို့
ဝိဇ္ဇာဖြစ်ရင်ဘယ်ကိုသွားဖို့ဘယ်ပုံသွားမှာလဲပရိစ္ဆေသမုပ္ပါကိုနားမလဲရင်ဘုန်းတို့တရားဓမ္မတွေတိရိစ္ဆာန်ပြီးသွားဖို့အသက်ရှင်နေတာဖြစ်တာပေါ့ကြောက်ကြကောင်းတယ်နော်တော့ဆရာတော်ဘုရားကြီးအရှုရတဲ့သစ္စာတရားဓာတ်ရဟောတော့နားတဲ့ဂျိမ်လဲသူစကလုံးကကြမ်းသွားတာရှင်းရလားကိုယ်မှရှိနေတဲ့ကြောင်းကျိုးတဲ့ကိုကနားမလဲဘူးဆိုရင်ကဲဘာနဲ့အသက်ရှင်တာဝိဇ္ဇာနဲ့အသက်ရှင်တာဘယ်သွားဖို့ရှင်ကဲဘုလို့တရားဓမ္မတွေ့ကြည့်ဗျာတောင်းဆရာတော်ဘုရားကြီးတပည့်တရားဓမ္မကိုအမတန်ကြီးမားတဲ့ကရုဏာနဲ့တဲ့တဲ့ကြီးဆုံးမတော်တာတရားဓမ္မတွေခင်ဗျားတို့အဲ့ဒါမှနားမလဲလူတိရစ္ဆာန်ကြီးဖြစ်လိမ့်မယ်နော်တဲ့ကဲလူတော့လူပေါ့ဗျာလူတော့လူတယ်ဘယ်သွားဖို့လူဖြစ်တာအဲ့ဒါကိုလူရင်းလေးကိုခတင်းတင်းပြောလိုက်တော့လူတိရစ္ဆာန်လူတိရစ္ဆာန်ဒီကလူတိရစ္ဆာန်လည်းမဟုတ်ဘူးနော်သို့တော့ဒီပုဂ္ဂိုလ်ဖြစ်ကိုပါဖြစ်လေဖြစ်ချင်းတယ်ဆိုတော့ဘာသိပေါက်အဲ့တော့လူပင်ဖြစ်တော့လည်းပဲတိရစ္ဆာန်တိပေါက်တဲ့သဘောတရားမျိုးဖြစ်သည့်အတွက်ကြောင့်ဒီလမ်းကလိုက်ရမှာလားရှောင်ရမှာလားဟာဒီတိုင်းသွားရင်မဖြစ်တော့ငါတို့တော့လူဖြစ်စိတ်ကနေပြီးတော့လူတိရစ္ဆာန်ဖြစ်နေပြီးတော့တဘောကမှနှိမ့်ကြသွားပြီလေအဲ့လိုမဖြစ်အောင်မသိခြင်းလဲသိရမယ်သိခြင်းလဲအဲ့ဒါကြောင့်ခုနဝတ်သုံးဝါးလို့ဆိုတာလည်းတခြားမှာရှားမှလားခန္ဓာလေးရှားဟလားဝတ်သုံးဝါးလည်းပြီးတော့ကာလသုံးမြတ်တော့ကာလသုံးမြတ်ကိုပြောသမှာလူနေပြီးတော့အတိတ်ကာလယခုဖြစ်တဲ့ဣသုပံကာလနောက်ဖြစ်လေတဲ့အနာဂတ်ကာလကာလသုံးမြတ်လည်းဘုန်းကြီးတို့ခန္ဓာလေးလည်းရှားမှာပေါ့နော်ကဲတော့ချင်း50ကိုပြောပါနံပါတ်1အတိတ်ကြောင့်ချင်းရ5ပါးနံပါတ်2ဣသုပံကျိုးချင်းရ5ပါးနံပါတ်3ဣသုပံကြောင့်ချင်းရ5ပါးနံပါတ်4နံပါတ်1ဒီကြောင့်ချင်းရ5ပါးကိုပြောပါအဝိဇ္ဇာသင်္ခါရတဏှာဥပါဒဘဝနံပါတ်2ဣသုပံကျိုးချင်းရ5ပါးကိုပြောပါဝိညာဏယောသဗ္ဗယရဏသတ္တဝရဏနံပါတ်3ဣသုပံကြောင့်ချင်းရ5ပါးကိုပြောပါတဏှာဥပါဒဘဝဝိဇ္ဇာသင်္ခါရနံပါတ်4နာကကြောင့်ချင်းရ5ပါးကိုပြောပါဝိညာဏယောသဗ္ဗယရဏသတ္တဝရဏဆို5လေးဒီ20ဒီရှိသွဲကိုအလွယ်ပြမသိစေအပ်သည်သံဃာမတို့ကြောင့်ဒီအလွယ်ကျက်မကဘာသာသနာသိစေအပ်သည်ကသံဃာမတို့ကြောင့်ဒီအဲ့တော့အလွယ်ကျက်မကိုဘုလို့ခုနကမနေ့ကပြောခဲ့တဲ့ခေါင်းစဉ်ဘယ်နှမျိုး9မျိုးထုတ်ထားတယ်နော်ပရိယတိသာသနာကိမ့်မှုတော့ဓမ္မခန္ဓာမောရှင်းတောင်းဒီတောင်းနိကေငါရဗိဓိကသုံးပုံကိုခြုံလိုက်တော့ဘယ်နှမျိုးလဲ9မျိုးကခန္ဓာအာယတနာဓာတ်သစ္စာပရိစ္ဆသမုပ္ပါအရှုခံဒီ9မျိုးကိုသင်္นานမှာသင်မယ်နော်အဲ့ဒီ9မျိုးကဘယ်မှာရှိခန္ဓာဆိုတာလဲသံပြားကနေခြေပြဒီကိုရှိပါပဲရှိရဲ့အာယတနာလည်းဒီထဲမှာပဲရှိနော်ဓာတ်ကိုသစ္စာပရိစ္ဆသမုပ္ပါအရှုခံအရှုဉာဏ်အဲ့တော့ဒီတရားကိုမနာလို့ဒီတရားအာမထုတ်ရင်ခုပြောတာဒီရှင်းမှန်းသိရတယ်ရှင်းမှန်းလည်းသိတယ်ဟဲ့လားရှင်းမှန်းလည်းမသိဘူးနော်ရှင်းမှန်းလည်းမသိဘူးဆိုတော့မသိမှမသိပဲဘယ်လိုမြင်မှာတော့တို့ဖြစ်ရင်မသိမမြင်တာဒီမရှိလို့မသိမမြင်တာလားရှိရနဲ့မသိမမြင်တာလားရှိရနဲ့မသိမမြင်တာဒီဘာကြောင့်အဝိဇ္ဇာကြောင့်ဘာကြောင့်လဲဒီဆိုယနေ့ဘုန်းတော်တရားဓမ္မတွေတက်လုံးတက်တန်တရားလို့ဘာအုပ်ချုပ်ခံနေရလဲဘယ်တော့မှအပေကနေမတက်ရပါဘူးဗျာအမတန်ကံကောင်းထောင်းပါတဲ့လူဘဝမှာနော်ဖြစ်လာတာဥပမာဘုရားဘာဟာနဲ့ဟောတာလဲဆိုတော့9 ရက် 9 လေးမိုးမောင်ကြီးကြတဲ့ဒီမှာဂျိန်းဆိုလျှက်ကြီးလေးတစ်ချက်ကခဏလေးနော်ကောင်းကလေးဂျိန်းဆိုတဲ့လျှက်စီးလေးလက်သွားတာအကြာကြီးလားခဏလေးလားမိုးမောင်ကြီးကြတာ9 ရက်လုံးအဲ့ဒီဥပမာကဲ့သို့ပဲယင်းဒီဘုလို့တရားဓမ္မတဲ့လျှက်စီးလက်တလောက်အချိန်ကလေးလူလာဖြစ်တာနော်ကံမကောင်းတာလားကံကောင်းတာဟာတိတ်ကံထူပါတယ်နော်ကံထူလို့လူလာဖြစ်တော့အိတ်နေလို့ရပါမယ်အဲ့ဒီချိန်ကိုတန်မိုးချီတော့ဘုလို့တရားဓမ္မအသုံးချတော့မယ်နော်တန်မိုးချီတော့အဲ့လိုအသုံးချမယ်ဆိုတော့ခုနပြောခဲ့တဲ့9မျိုးကိုမသိရမှာလားသိရမှာလားအဲ့ဒီ9မျိုးကဘယ်မှာရှိတို့ပြီအဲ့ခန္ဓာတွေကိုဒါကိုရှိတာကိုမသိဘူးဆိုရင်သိပါမလားမသိတဲ့မသိနဲ့ဘာနဲ့အသက်ရှင်
အဲ့တော့မသိတဲ့အတွက်ကိုယ်ဘဝလေးနဲ့ကိုကျင်နေနေတာကတဏှာနဲ့ရှင်ကိုယ်ဘဝလေးနဲ့ကိုဟုတ်လားဒီအသက်ရွယ်လေးနဲ့ဒီအိုးနဲ့ဒီလားဒီသားနဲ့ဒီသမီးနဲ့ဒီဆွေးနဲ့ဒီမျိုးနဲ့ယာကူနဲ့ဒီလိုလေးနဲ့ကိုယ်ဘဝလေးနဲ့ကိုမကျင်တတ်လို့မရဘူးကျင်တတ်မှာပေါ့ဗျာသို့တော့ဒီလိုကျင်တတ်နေတယ်ဆိုတာကသိပြီးကျင်တတ်တာလားမသိပဲကျင်တတ်နေတာလားမသိတာကကျင်တတ်နေတာကဒီလိုပြည့်တရားဓမ္မတို့ခွန်ကြီးတို့ကိုယ်ဘဝလေးကျင်တတ်နေတယ်ကအဝိဇ္ဇာတဏှာနဲ့ကျင်တတ်နေတာဘာနဲ့ကျင်တတ်အဝိဇ္ဇာနဲ့ကျင်တတ်တဲ့ကဘယ်သွားဖို့တိရစ္ဆာန်ပြီးသွားဖို့တဏှာနဲ့ကျင်တတ်တဲ့လူဟာသိတာပြီးသွားဖို့ဆိုတော့ကဲဘုန်းတို့တရားဓမ္မတွေလူဘဝကိုအပယ်သွားဖို့လာပြီးဒီမှာရိတ်ခါစုလို့မဖြစ်ဘူးလားဘယ်လောက်အယိုဆိုးအကြီးတန်းလိုက်တဲ့ဆိုအဲ့ဒါတော့ကြည့်သမှာနော်ဒီတော့မှအဲ့ဒီလူအယုံဆိုးအကြီးတန်းနေကိုယ့်ကိုယ်အယုံဆိုးမှအကြီးတန်းမှမသိဘူးဒီတော့မှကျေးဇူးနေဆရာတော်ဘုရားကြီးကဟောအဲ့ဒီလူမျိုးဖြစ်နေတယ်ဆိုအဝိဇ္ဇာကနေဝိဇ္ဇာဖြစ်ဖို့တဏှာကနေအလောဘဖြစ်ဖို့အရေးမကြီးဘူးလားအဲ့ဒါကြောင့်မလို့ခုလို့အဲ့ဒီလိုအဝိဇ္ဇာကနေဟဟလားအဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်တဏှာကနေအလောဘဖြစ်အောင်ခုဘယ်နှမျိုးသိရမှာလဲအဲ့ဒီခုနှစ်မျိုးကိုမမြင်တာကဘုသူအုပ်ထားလို့ကြောက်เสียကောင်းတဲ့အဝိဇ္ဇာပါလားနော်အဲ့လိုအဝိဇ္ဇာအုပ်ထားတော့ဒါဟုတ်တရားတော်ဘုန်းကြီးတို့ကသိဖို့ဆိုတော့တရားလိုတာလားဉာဏ်လိုတာလားအဝိဇ္ဇာကိုဝိဇ္ဇာဖြစ်အောင်ဘာနဲ့ဖြစ်အောင်လုပ်ရမှာလဲဉာဏ်နဲ့ပြောတာမှာအဝိဇ္ဇာကိုဝိဇ္ဇာဖြစ်အောင်ဘာနဲ့လုပ်ရမလဲဟုတ်ပြီဒီဉာဏ်ကဘုရားတူစုပွင့်မှာပေါ်တဲ့ဉာဏ်ဘယ်ချိန်မှာပွင့်တာလဲအဲ့တော့ဘုရားတူစုပွင့်မှာပေါ်တဲ့ဉာဏ်ဆိုတာကတော့အဲ့ဒီဉာဏ်ကဉာဏ်၅ဉာဏ်ကိုသင်ရတယ်ဗျာဝိဇ္ဇာဖြစ်ခြင်းဉာဏ်ပရိညာသင်ရလဲအဲ့ဒီခါဓမ္မတွေကဝိဇ္ဇာမဖြစ်ခြင်းလားဖြစ်ခြင်းလားဝိဇ္ဇာဖြစ်ချမ်းသာမှာနော်ဆင်းရဲခြင်းသလားချမ်းသာခြင်းသလားချမ်းသာခြင်းဘာဖြစ်အောင်လုပ်ရမလဲဝိဇ္ဇာဖြစ်အောင်လုပ်ရမှာဒီတော့ဘုန်းတော်တရားဓမ္မတွေဝိဇ္ဇာဖြစ်အောင်နီးလန်းနေမရှာဘူးလားဝိဇ္ဇာရှာရတော့မယ်နော်ဘာလို့မလဲဘုံဘုံတစ်ချင်းလို့ပေါ့နော်စိတ်သာချဝိဇ္ဇာမမီဆိုတော့ဝိဇ္ဇာမရင်ချမ်းသာမှာဗျာအဲ့တော့ဘုန်းကြီးတို့ဖြန်လန်းတဲ့ချမ်းသာခြင်းတဲ့လူတွေဝိဇ္ဇာလိုက်ရှာကြတယ်ရွှေလုံးဖျားဖို့ဆိုတဲ့တခါကြိတ်ကြိုးနေတာဝိဇ္ဇာသွားရှာကြတာလေဘုန်းကြီးတို့ဟုတ်လားခန္ဓာကြီးနေကျင်းတဲ့ခါတော့လဲတောတဲ့တောင်တွေမှာဝိဇ္ဇာရှာကြတာဒီမတူဘူးအများကြီးပဲနော်ဝိဇ္ဇာရှာတဲ့လူတွေလေဒီတော့မဟုတ်ဘူးဆရာတော်ဘုရားကြီးအမေဘုံပြောတဲ့စကားလေးမကြသွားသတိရတယ်အမေဘုံရဲ့သားတခါကြီးဥက္ကဋ္ဌကြီးဘုန်းကြီးတို့အဖွဲ့ချုပ်ဦးမြင့်ကပြောတယ်ဆရာတော်ကြီးကပြောသွားတာတဲ့ဘာဖုံးလဲဆိုတော့အဲ့တုန်းကဘုန်းကြီးတို့ဒီဘက်ဟိုမုတ်ကုတ်ကနေပြီးတော့ဒီဘက်ညီပြကြတော့ဟိုးတခါတည်းမှကြောက်စင်ဆိုတော့ဘုရားကြီးဘာတွေကလဲတကယ်ရဟန္တာကျိုးကြတာလေယဟန္တာသွားဖူးမလို့ဘုရားတဲ့ဆိုတော့ဆရာတော်ကြီးကဘာပြောလဲဆိုတော့ဟုတ်လားဘူးဆိုတော့ဘုရားကြီးတို့ခစ်တယ်လေဟဲ့မဖုံးတဲ့ယဟန္တာထိုင်နေတော့နင်သိပါမလားတဲ့ဟောဘယ်တော့ပညာရှိစကားနော်ဆရာတော်ဗာမိတ်နေတယ်ယဟန္တာကထိုင်ပြီးတော့ဟုတ်လားအကြီးညိုခံနေတော့နင်သိပါမလားယဟန္တာထိုင်နေတော့နင်သိပါမလားဆိုတော့ကဲတရားဓမ္မတွေသူယဟန္တာတို့ကဘယ်လိုလုပ်ဆုံးဖြတ်မလဲကိုကဘာမှမဟုတ်ဖဲနဲ့ယဟန္တာကိုသိပါမလားသတိထားနော်ဘယ်မှာပါသူကတော့ဘာပဲညာပဲကိုကမှဘာမှမဟုတ်ဖဲနဲ့ယဟန္တာလို့ဘယ်လိုလုပ်ပြောမလဲဒီတော့ဟိုကယဟန္တာထိုင်ပြနေတော့နေသိမှာမဟုတ်ဘူးတဲ့သိပါမလားတဲ့သိပါမလားလို့မေးသွားတာဒါတခါကြီးဦးမြတ်ပြောပြတော့ဘုန်းကြီးတို့သဘောပေါက်တယ်နော်အဲ့ဒါကြားတာဟုတ်လားအဲ့ဒါလို့ကျင်တာကကိုကဝိဇ္ဇာဖြစ်မှာအဝိဇ္ဇာဝိသိတာကိုကအဝိဇ္ဇာဖြစ်နေဝိဇ္ဇာဝိသိပါမလားအဲကြောင့်ဘုရားပြောတဲ့ဝိဇ္ဇာလိုက်ရှာတဲ့ပုဂ္ဂိုလ်တွေဝိဇ္ဇာကလည်းဝိလာဖက်တောင်မှသိမှာဘူးလက်ပုတ်ချပါနော်ဘာလားရံစတယ်လို့ပါနော်ကိုကဘာဖြစ်နေလို့လဲအဲ့တော့ကိုနဲ့အဝိဇ္ဇာဖြစ်ပြီဆိုတော့သူမအကူကြီးတောင်းကြမလို့ဘူးရှင်းလားအဲ့တော့သူများပစ္စည်းနဲ့ချမ်းသာမှာလားကိုပစ္စည်းနဲ့ကိုချမ်းသာလို့ရမှာလားသူများပစ္စည်းနဲ့ချမ်းသာပြန်ပေးအောင်ပါမပိတ်ကျွေးတည်မိလိမ့်မယ်နော်အဲ့တော့ရေးကြည့်တဲ့ကိုပစ္စည်းနဲ့ကိုချမ်းသာဖို့ဆိုတဲ့လောကဥပမာပါအဲ့ဒီကတော့ကိုတိုင်းဝိဇ္ဇာဖြစ်ဖို့ရင်းမကြီးဘူးလားကိုတိုင်းဝိဇ္ဇာဖြစ်ရင်တရားဓမ္မတွေဉာဏ်ပညာရမယ်အဲ့ဒီဉာဏ်မရဘူးဖုံးထားတာကအဝိဇ္ဇာဗျအဲ့ကြောင့်အဝိဇ္ဇာကြီးဖုံးထားတော့ခွန်ကြီးတို့ဖျားပွက်တဲ့ကြတခါတည်းသူဆွဲဖွဲ့လိုက်တော့ဝိဇ္ဇာဉာဏ်နေမရဘူးလားဝိဇ္ဇာဉာဏ်နေရသွားတဲ့အရှင်ကိုနဲ့ညာအစာသူ့ဘာဆိုဗုဒ္ဓသာဘောကအကုန်လုံးဖျားနဲ့ပါသွားတာဘာဉာဏ်ရလို့ဒီကဘုရားဓမ္မတွေလည်းနိဗ္ဗာန်ကိုဒီဘဝမှာမျက်မှောက်ပြုဖို့တော့ကဘာဉာဏ်ရ
အဲ့ဒါဝိဇ္ဇာဉာဏ်ရဖို့တရားဓမ္မတွေဉာဏ်ပရိညာသိရအခုဒီစကားပေါ်မှာဒီဉာဏ်ငါးဉာဏ်ကိုရအောင်မရမှာနော်အဲ့ဒါကြောင့်ဒီနေ့အဲ့ဒီဉာဏ်ငါးဉာဏ်ကိုခေါင်းစဉ်လေးတွားအောင်ဟုတ်လားဒီတော့ဘာတွေလဲဆိုနံပါတ်1ကကာမတက္ကရာတမာတိတိဉာဏ်ပြောတတ်မှာဒါအပိုင်ကိုလို့ရတော့မယ်ဒါမိုးကုတ်ကမူပဲနော်နံပါတ်2ကနာမရူပပရိစ္ဆေဒဉာဏ်ပြောတတ်မှာနံပါတ်3ကပစ္စယပရိက္ခဉာဏ်နံပါတ်3ကနံပါတ်4ကလက္ခဏာဉာဏ်နံပါတ်4ကလက္ခဏာဉာဏ်နံပါတ်5ကမေဉာဏ်တဲ့ဘာဉာဏ်ပါလဲနံပါတ်5ဘာဉာဏ်လဲမေဉာဏ်ဆိုတော့ဉာဏ်ပရိဉာဏ်လဲနော်ပြသမှာကာမတက္ကရာသမာဓိဋ္ဌိဉာဏ်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်လက္ခဏာဉာဏ်မေဉာဏ်ဉာဏ်ပရိဉာဏ်ရအဲ့ဒီဉာဏ်၅ဉာဏ်ရပြီဆိုရင်ယောဂီတို့ဒီကနေ့တရားဝဲရောက်လာတဲ့ရည်ရွယ်ချက်ကဘာရည်ရွယ်ချက်ဟုတ်ပြီဘာရည်ရွယ်ချက်လဲအဲ့ဒီနိဗ္ဗာန်ရဲ့ရည်ရွယ်ချက်ကသိကြဖို့တဏှာလေးကူးလိုက်ရုံပဲမဟုတ်ဘူးလားဘာနဲ့ကူးမှလဲဉာဏ်နဲ့ကံနဲ့ကူးရမှလားဉာဏ်နဲ့ကူးရမှလားဇန်နဲ့ကူးရမှလားဉာဏ်နဲ့ကူးရမှလားတော့နိဗ္ဗာန်ဆိုတဲ့တရားတော်ဟောဒီချမ်းသာခြင်းကိုကံနဲ့လည်းသွားလို့မရဇန်နဲ့လည်းသွားလို့မရဘာနဲ့သွားအဲ့တော့ဉာဏ်နဲ့သွားမယ်ဆိုဉာဏ်ပရိညာရမယ်နံပါတ်1ကာမတက္ကရာသမာဓိဋ္ဌိဉာဏ်ဘုန်းကြီးတိုင်ပြီးမယ်ယောဂတိတွေလိုက်ဆိုအာလုံးလိုက်ဆိုကာမတက္ကရာသမာဓိဋ္ဌိဉာဏ်နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်လက္ခဏာဉာဏ်မေဉာဏ်အဲ့ဒီဉာဏ်၅ဉာဏ်မိမိတို့ပိုင်သွားပြီဆိုတော့ဟောနိဗ္ဗာန်ဒါပါပဲလားဆိုတာသိမှမြင်ရမှာလားယခုမြင်ရမှာလားရောက်မှာကသေမရောက်မယ်မြင်တာကမသိချင်းမြင်မယ်အဲ့ဒါဆိုနိဗ္ဗာန်ဆိုတဲ့တရားဒီစေကုရင်တရားလားလက်တွေ့အကြဆုံးတရားလားအေးဒါကြောင့်ဒီကနေ့ခေကြီးတိုးတက်တဲ့ဒီအမြဝိပဿနာခေတ်မှာနိဗ္ဗာန်ကစေကုရင်မို့လက်တွေ့ပဲဆိုတာတကယ်အထုံတကယ်မမြင်နိုင်ဘူးလားအဲ့ဒီမြင်နိုင်တဲ့တရားနဲ့မြင်ရမှာလားဉာဏ်နဲ့မြင်ရမှာဟောဒီဉာဏ်၅ဉာဏ်ရအောင်ဘုလို့ဟုတ်လားကြိုးကြိုးစားစားတဲ့ဒီတရားတွေကိုတရားဓမ္မဟောမယ်နာမယ်ပေါ့နော်အဲ့လိုဟောလိုက်တဲ့ဟောမယ်နားလဲနာမယ်ဆိုရင်ဉာဏ်၅ဉာဏ်မရနိုင်ဘူးလားအနည်းလေးတော့တရားဓမ္မတွေ2ဉာဏ်3ဉာဏ်4ဉာဏ်စသည်ရမယ်ပေါ့နော်အဲ့တော့ဟောဒီဉာဏ်5ဉာဏ်လို့မရတော့မှပဲ4ဉာဏ်တော့ရအောင်ကြိုးစားမှာပေါ့ဗျာအနည်းလေး4ဉာဏ်မရတော့မှပဲ3ဉာဏ်တော့ပါရမှာပေါ့ရှင်းရှင်းလားတို့ပြီဒီဉာဏ်နဲ့5ဉာဏ်လို့ရဖို့ကလည်းဆရာပေါ်မှာမူတည်တယ်ဘလူပေါ်မှာမူတည်တယ်အဲ့ဒီတော့ဉာဏ်၅ဉာဏ်ရအောင်အသိဉာဏ်ပေးနိုင်တဲ့ဒီကနေ့ဘုရားဆရာတော်ဘုရားကြီးအတန်တော်ဉာဏ်တော်တရားတော်တွေနဲ့ကိုလာဆုံးလားမဆုံးဘူးလားအဲ့ဒီလိုဆုံးလဲဆိုတထင်းလေးကြိုးစားလိုက်မယ်ဆိုရင်လူချင်းတဲ့နိဗ္ဗာန်ကိုမြင်နိုင်လားမမြင်နိုင်လားဟေးမြင်နိုင်အောင်လဲဆက်လက်ကြိုးစားပါလို့တိုက်တွန်းနေကဲဆိုတော်မြတ်ပို့လိုက်ကြအောင်တတ္တလောကထလူနာပြမာတွေမြတ်ဘုရား၏တရားစစ်တွေယိုသေးလေးစားကျင်အားဟာပူစေနိဗ္ဗာန်ဆံမြနိုင်ပါစေလောဘဒေါသမောဟထိန်ဝေဤမြစ်သုံးပါးကြီးမားပလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားတွေအဘာတိတများထွန်းပနိုင်ပါစေအားလုံးယောဂီသူတော်သင်္မောင်းတို့အကျက်တို့ဓမ္မဒေသနာဆင်ရပြီးဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနကမ္မကုသိုလ်ကံစင်နာနဲ့တကွာထိုရဒေသနာတော်မြတ်ကိုရိုသေစွာဖြင့်နာဂမသရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအားလုံးသောသူတော်ကောင်းပေါင်းတို့နေတကွာအလုံးစုံသောဘုရားတကားဘုရားမတွေကြောင်းတကားကြောင်းမယဟန်တကားယဟန်မဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမစေတကားစေမယင်တကားယင်မဝိယဝိဇ္ဇဆောင်ရတဲ့ပုဂ္ဂိုလ်မကျန်ဒီဓမ္မယေတာခြင်းနဲ့ဆက်ဆက်သမျှကုသောခုနှစ်သားတွေကုသိုလ်ခြင်းစေနာခြင်းပါရမီရှင်များနဲ့တကွာရက်ွက်သူရက်ွက်သားမြို့တော်သူမြို့တော်သားတိုင်ဒုပြသာကမသူကသာပေါင်းတို့မှာဘေးဘေယဝေးကွာ၍ကိုယ်စိတ်နှပြကြံမှာချမ်းသာသောဖြင့်မညေဘုညာနိဗ္ဗာန်ကိုလျင်းမြတ်စွာမျက်မှောက်ပြုနိုင်ကြပါစေဟုသောပထနာစုပြု၍ဝမ်းမြောက်လို့မောသာဓုတံမြဲမြဲခေါ်လိုက်ကြပြီတော့